ချိန်မှာအနာရောဂါပျောက်ဖို့အတွက်ကျွန်တော်တို့လိုအပ်နေတဲ့ညီကောင်မောင်နှမတွေရှိရင်ဒီနေရာကိုကျွန်တော်တို့ဖိတ်ခေါ်ပေးဖို့အတွက်ဖြစ်ပါတယ်။အထူးသဖြင့်ကိုရိုနာဗိုင်းရပ်စ်ရောဂါခံစားနေရတဲ့သူတွေရှိရင်အောက်ဆီဂျင်မလုံလောက်မှုတော့၎င်းအောက်ဆီဂျင်ကျလို့အသက်ရှူမဝလို့ဒါမှမဟုတ်လေအောက်ဆီဂျင်ပြတ်လတ်မှုတစ်ခုခုရင်ဆိုင်နေရတယ်နမိတ်လက္ခဏာတစ်ခုတည်းရပဲသူ့အတွက်အဖြေဖြစ်တော့မယ်ဆိုရင်ဒီညီကောင်မောင်နှမတွေကိုဒီအစီအစဉ်မှာခေါ်လာပေးဖို့အတွက်ရောက်တိုင်းကိုပြောပြချင်တယ်သူတို့ဒီမှာခေါ်လာပေးပါဖျားရှင်ရဲ့ကျမ်းမာခြင်းတကောအဖြစ်သူတို့အနာရောဂါငြိမ်းခြင်းသူတို့ခံစားရမှာဖြစ်ပါတယ်ဟာလေလုယာရှာခဘလာဘလာဘယာဤခရဘဟာစန္တရမန်ဒလုံးကရှန္တရဘရီယာဤခဘရဘစန္တလူရဲ့ညံနဲ့နားမလည်နိုင်တဲ့အရာတွေကိုဘုရားရှင်ကဒီနေရာမှာသူပြုတ်ချင်တယ်။လူအုံနောက်နဲ့ကြံစီလို့မရတဲ့အမှုတွေကိုဘုရားရှင်ကသူပြုတ်ချင်တယ်။တော့တင်းရဲ့မိတ်ဆွေတွေဟာတည်တည်တဲ့တိုင်းဝိုင်းမှာတကယ်လို့များဘုရားကိုလည်းသိဖို့လိုတဲ့တစ်ဖက်မှာလည်းမျောလင်းချက်ပျောက်ဆုံးနေဆိုရင်ဒီအစီအစဉ်ဟာသူတို့အတွက်ကောင်းချီးဖြစ်စေလိမ့်မယ်လို့အားလုံးပြောပြချင်တယ်။ဒါကြောင့်မလို့တတ်နိုင်ဆုံးလူပေါင်းများစွာရှိကိုဒီနေ့အစီအစဉ်ကိုရောက်သွားအောင်အားလုံးပဲပို့ပေးပါလို့အားလုံးပြောပြခြင်း ਨੇ သူတစ်ပါးကိုရေလောင်းတဲ့သူကကိုယ်တိုင်ရေလောင်းခြင်းအကျိုးကိုခံရတယ်ကျွန်တော်အသက်တာထဲမှာဖျားရှင်ရဒီကာလမှာမဟုတ်ဒီကာလမှာမဟုတ်ပါဘူးကိုရိုနာဗိုင်းရပ်စ်မတိုင်ခင်တုန်းကတရားဟောတာထက်ကိုရိုနာဗိုင်းရပ်စ်ဖြစ်နေတဲ့ကာလမှာပို့တရားဟောဖြစ်တယ်ဒါဆိုဖျားရှင်ကသူများကိုမင်းရေလောင်းရမယ်သူများဒီကောင်းကြီးဖြစ်ဖို့ပြောရမယ်ဒါမှအားလုံးပဲအတူတကွကျွန်တော်တို့ဖူးပေါင်းပြီးတော့လူတွေခရစ်တော်ထံရောက်လာအောင်လူတွေအနာရောဂါပျောက်အောင်လူတွေဖျားကိုတွေ့အောင်ကျွန်တော်အားလုံးပဲဆွဲခေါ်ဖို့ဖြစ်တယ်လို့အားလုံးပြောပြခြင်းနဲ့ဟာလေလုယာဟာလေလုယာရှာခဘလာဘဟာဆန္ဒဤခရဘဖျားရှင်ကတိတ်ကောင်းမြတ်တယ်ဟာကျွန်တော်တို့အတူတကွနှုတ်ကပတ်တော်တစ်ပိုက်ကိုကျွန်တော်ကြည့်စေခြင်းနဲ့အဲ့ဒါဘာမှလဲဆိုတော့ရှမာကုခရစ်ဝင်အခန်းကြီး5အခန်းငယ်25ဖြစ်ပါတယ်ရှမာကုခရစ်ဝင်အခန်းကြီး5အငယ်25မှာထိုအခါ12နှစ်ပတ်လုံးသွေးသွန်သာဆွဲသောကြောင့်များစွာသောစီးသမားတို့လက်၌အလွန်ခံရ၍ဥစ္စာရှိသမျှကုန်တော်လေတတ်တာမရဒီတာမကအနာတိုးသောမိမတစ်ယောက်သည်ယေရှုဤတရင်ကိုကြားသည်ရှိသောငါသည်အဝတ်တော်ကိုသာတို့လင်ချမ်းသာရမည်ဟုဆိုသည်နှင့်လူအစုအဝေးထဲ၌နောက်တော်သို့လာ၍အဝတ်တော်ကိုတို့လေ၏ထိုကနာချင်းတွင်အသွေးစုဝေးရာခန်းချောက်တည်ဖြစ်၍ထိုယောဂါနှင့်နှိပ်စက်ခြင်းနှင့်ကင်းလွတ်ပြီဟုမိမိကိုယ်၌သိလေ၏ယေရှုသည်မိမိကိုယ်မှတကိုးထွက်သည်ကိုချက်ချင်းသိတော်မူလျှင်လူအစုအဝေး၌နောက်သို့လှည့်၍ငါအဝတ်ကိုအဘယ်သူတို့သည်ဟုမေးတော်မူ၏တပည့်တော်တို့ကလည်းလူအစုအဝေးသည်ကိုတော်အားထိခိုက်ကြသည်ကိုမြင်လျက်ပင်ငါ့ကိုအဘယ်သူတို့သည်ဟုမေးတော်မူပါသည်တကားဟုရှောက်ကြတော့ကိုတော်သည်ထိုတို့ပြုတော်သူကိုမြင်လင်မြင်ခြင်းကပတ်လေသူကြည့်ရှုတော်မူ၏ထိုမိမသည်ကို၌အဘယ်သို့ဖြစ်သည်ကိုသိတော်ကြောင့်ကြောက်ရွံ့တုန်လှုပ်လျက်အထံတော်သို့လာပြီးလင်ပြက်ဝှေ့၍ကိုအကြောင်းရှိသည်မြကိုအဟုတ်မှန်ကြားလျှောက်လေ၏ကိုတော်ကလည်းငါသည်သင်ယုံကြည်ခြင်းသည်သင့်အနာကိုငြိမ်းစေပြီငြိမ်ဝတ်စွာသွားလော့ယောဂါနှိပ်စက်ခြင်းနှင့်ကင်းလွတ်စေဟုမိန့်တော်မူ၏ဒီမျိုးသမီးကယေရှုခရစ်တော်ကယောဂါနှိပ်စက်ခြင်းနဲ့ကင်းလွတ်ပြီလို့ယေရှုမပြောခင်ကတည်းကသူ့ခန္ဓာကိုယ်မှာအနာငြိမ်းခြင်းတကူစခံစားရပြီယေရှုကလွတ်ပြီလို့မပြောသေးခင်ကတည်းကဒီအမျိုးသမီးကသူ့ရဲ့ကိုယ်ခန္ဓာမှာဘာဖြစ်တော့လဲဆိုတော့ထိုခဏချင်းတွင်နဲ့သွေးစုဝေးရာခန်းချောက်တည်ဖြစ်၍တယ်သူ့ခန္ဓာကိုယ်မှာခန်းချောက်သွားပြီသွေးရထိုယောဂါနှိပ်စက်ခြင်းနဲ့ကင်းလွတ်ပြီဟုမိမိကိုယ်၌သိလေ तू သိတယ် तू အရင်သိတာအနာပျောက်ပြီဆိုတာယေရှုမပြောခင် तू အရင်သိတာယေရှုကဘယ်သူပျောက်မှန်းတော့ तू မသိပျောက်သွားမှယေရှုကမင်းကအနာရောဂါနဲ့ကင်းလွတ်ပြီဆိုပြီးတော့ယေရှုကကြေညာလိုက်တယ်ဒေါက်တာများများသော तू ကအနာရောဂါပျောက်တာသိတယ်ဖျားလုတ်ပေးတာလည်းသိတယ်ဘယ်နားမှပျောက်သွားတယ်ဆိုတာလည်းသိတယ်ပြဿနာယေရှုရှိမှာမပေါ်လာတော့တာပြဿနာကို
ကိုရောတော့လိုက်တဲ့အချိန်ကိုရောတကိုးတော်ခန္ဓာကိုယ်မှာစီးဝင်သွားတယ်ယေရှုဘုရားကောင်းမြတ်ပါတယ်လို့တတ်တည်မခံရတာပြဿနာဘုရားသခင်အလုံးလုံးတယ်လို့တတ်တည်မခံရတာပြဿနာဒီမျိုးသမီးကယေရှုကိုတော့လာပြောတယ်ကိုရောကျမဒီလိုမျိုးပဲကိုရောအင်ဂျီကိုကင်ဆွဲလိုက်တယ်ကျမကျမ်းပါပြီဒါနဲ့ယေရှုကဘာပြောလိုက်လဲငါသမီးတင့်ရဲ့ယုံကြည်ခြင်းကတင့်အနာကိုငြိမ်းစေပြီတင့်ရဲ့ယုံကြည်ခြင်းကတင့်အနာကိုငြိမ်းစေပြီငြိမ်ဝတ်စွာသွားလို့ယောဂါနှိပ်စက်ခြင်းနဲ့ကင်းလွတ်စေဟုမိန့်တော်မူ၏ယောဂါပျောက်ပြီအခုကကြတော့ယောဂါနှိပ်စက်ခြင်းနဲ့ကင်းလွတ်တာအနာယောဂါငြိမ်းခြင်းနဲ့ယောဂါနှိပ်စက်ခြင်းနဲ့ကင်းလွတ်တာမတူအနာယောဂါငြိမ်းခြင်းတချို့ကဒီနေ့ခံစားရတယ်ဒါပေမဲ့နောက်အပတ်လဲသူပဲနောက်အပတ်မှလည်းသူပဲမပြီးနိုင်တော့ဒါပေမဲ့ယေရှုပေးခြင်းနဲ့ life ကအနာယောဂါငြိမ်းခြင်းမဟုတ်အနာယောဂါရဲ့နှိပ်စက်ခြင်းနဲ့ကင်းလွတ်တဲ့ဘဝကိုပေးခြင်းတာဒီတစ်ပတ်လဲယေရှုစီလဒီတစ်ပတ်လဲအနာငြိမ်းခြင်းဆူတောင်းတဲ့ဆရာရှိလဆူတောင်းခံပျောက်မကောင်းလားကောင်းတယ်မဲအဲ့ဒီဘဝလောက်နဲ့ဖခင်ပြီးသွားစေခြင်းတာမဟုတ်ဘူးဖခင်ဘာနဲ့ပြီးသွားစေခြင်းတာလဲဆိုတော့အနာယောဂါနှိပ်စက်ခြင်းနဲ့ကင်းလွတ်တဲ့ဘဝယောဂါမရှိတဲ့နေပဲယောဂါမရှိတဲ့ယောဂါမစွဲကတ်နိုင်တဲ့ဘဝနဲ့ဖခင်ကျွန်တော်တို့ရှင်သန်စေခြင်းတာတဲ့ဘုရားသခင်ပေးခြင်းနဲ့ဒီမြေကြီးပေါ်မှာထားတဲ့အတက်ကအဲ့ဒီအတက်ဖြစ်တယ်။ကြောင့်ယေရှုခရစ်တော်ကဘာပြောလဲ။တခိုးဒီခိုးခြင်းတက်ခြင်းဖြစ်စည်းခြင်းကသာလာတတ်၏။မေငါမူကငါတို့တို့ဒီအတက်နဲ့လွတ်ယုံများမကအထူးသဖြင့်အတက်နဲ့ပြည့်စုံစေခြင်းကငါလာ၏။အတက်နဲ့လွတ်ယုံများမကဆိုတာအနာရောဂါငြိမ်းယုံတာမကကဲတင်ချင်းရယုံတာမကအောင်အဲ့ဒီအသက်ဆိုတာဟာဖရာသခင်ကဲ့သို့အသက်ရှင်ခြင်းအသက်ဖြစ်တယ်ဖရာသခင်ရဲ့အသက်မျိုးဖြစ်တယ်ဘာဝရကာလအထိရှင်သန်မဲ့အသက်မျိုးဖြစ်တယ်အဲ့ဒီလူဟာ sickness တွေယောဂါတွေ disease တွေနဲ့ရှင်သန်နေစရာမလိုတဲ့အသက်နဲ့ပြည့်စုံတဲ့ဘဝကိုယေရှုကပေးဖို့အတွက်ကျွန်တော်တို့လာတယ်ကျွန်တော်ရှိသူရောက်လာတယ်တော့ယေရှုခရစ်တော်ဒီလောကကိုကြွလာတာဟာအတက်နဲ့လွတ်ယုံများမကအတက်နဲ့ပြည့်စုံတဲ့ဘဝအဲဒီဘဝကိုသင်နားလေသွားရင်သင်ခေါင်းကိုက်တာကိုလက်ခံမှာမဟုတ်တော့အဲ့ဒါကိုသင်သဘောပေါက်သွားရင်အာယုံကြောမကောင်းတာကိုသင်လက်ခံမှာမဟုတ်တော့အဲ့ဒါကိုသဘောပေါက်သွားရင်လေးပနာယောဂါကိုသင်ခွင့်ပြုမှာမဟုတ်တော့အဲ့ဒါကိုသဘောပေါက်သွားရင်အဲ့ဒါကိုသင်သဘောပေါက်သွားရင်သင်ခန္ဓာကိုယ်မှာရှိတဲ့လေဖြတ်နေတဲ့ယောဂါတွေသွေးနဲ့ပတ်သက်တဲ့ယောဂါတွေကြောက်ကဲ့ယောဂါတွေနှလုံးယောဂါတွေကိုသင်ဟာအခွင့်ပေးမှာမဟုတ်တော့ဘူးသင်ဘာလုပ်တော့မလဲဆိုတော့စာတန်မင်းထွက်သွားတော့ကြောက်ကဲ့ယောဂါထွက်သွားတော့နှလုံးယောဂါထွက်သွားတော့သင်နဲ့ငါဘာလို့ဘာဆိုင်တယ်လဲသင်နဲ့ငါဘာဆိုင်တယ်လဲသင်စပြီးပြောတော့မယ်ဘာကြောင့်လဲဆိုတော့သင်အခုဒီမြေကြီးမှာရှင်သန်နေတဲ့အတက်ကိုသင်သဘောပေါက်သွားရင်ငါသူများနဲ့မတူဘူးငါ့ကိုဘုရားကအသက်နဲ့လွတ်ယုံများမကငါ့ကိုအထူးသဖြင့်သူ့ရဲ့အသက်မျိုး God kind of life အဲ့ဒီအသက်မျိုးအဲ့ဒါဘလို life လေဘယ်တော့မှမပြတ်စည်းနိုင်တဲ့ life eternal life ထာဝရအသက်အဲ့ဒီအသက်ကမပြတ်စည်းနိုင်ဘူးအဲကြောင့်အဲ့ဒီ eternal life ရှိတဲ့ဒီလူအပေါ်မှာ sickness ကဖျက်ဆီးဖို့လာတယ် virus ကဖျက်ဆီးဖို့လာတယ်ယောဂါတွေကဖျက်ဆီးဖို့လာတဲ့ခါတည်းကအဲ့ဒီပြဿနာနဲ့ယောဂါတွေကိုတည်းကစကားပြောမယ် virus တွေကိုစကားပြောမယ် hey virus ငါကထာဝရအသက်ကိုရထားတဲ့သူငါကဖျားသခင်နဲ့တူတော်သူငါကအသက်နဲ့ပြည့်စုံတော်သူငါ့ကိုဖျားကအဲ့ဒီအသက်ကို abundantly အဲ့ဒီ life က abundant life ပြည့်စုံနေတဲ့ဘဝကြီးဘာယောဂါမှငါမှဆွဲကပ်လို့မရဘူးသခင်ယေရှုနာမ၌ထွက်သွားလို့သင်ပြောလိုက်မယ်အဲ့ဒီ life ကိုပေးခြင်းလားဖျားရှင်ကျွန်တော်တို့ကိုပေးခြင်းတဲ့ဘဝကအဲ့ဒီလိုဘဝမျိုး hallelujah ဖျားရှင်ကျွန်တော်တို့ကိုပေးခြင်းတဲ့အတက်ကအဲ့ဒီအတက်မျိုးတော်တော်များများအဲ့အတက်ကိုမရလိုက်ဘူးယောဂါဖြစ်တဲ့အချိန်မှာဖျားရှင်ကိုပြေးလာတယ်ယောဂါဖြစ်တဲ့အချိန်မှာတရားဟောပွဲတွေပြေးရတယ်စေတမားတွေရှိပြေးရတယ်စေတမားတွေရဲ့လက်မှာအလုံးခံရ၍တယ်ဥစ္စာရှိသမျှကုံတော်လဲတတ္တာယာမရတီတာမက
အနာတိုးတော့မိမတရားဟုတ်တယ်ဒီမျိုးသမီးကစေမကူတာမဟုတ်ကုတယ်ပတ်စံအကုံမခံတာမဟုတ်အကုံခံတယ်အမေပတ်စံကုံပြီဆရာဝန်တွေလည်းကုံပြီနီးပညာတွေလည်းကုံပြီဒါမဲ့သူမကြမ်းပါဘူးယောဂါပို့တိုးလာတယ်အဲ့အမျိုးသမီးကအခုချိန်မှာတော့ဘာတည်ကြားလဲဆိုတော့ယေရှုအကြောင်းသူကြားတယ်ယေရှုတည်ကိုကြားသည်ရှိတော်သူစပြီးတော့နဆွန်နှပြားသူကြားလိုက်မယ်ဒါသူစိတ်ဝင်စားတယ်ယေရှုကမျက်လုံးကန်းတဲ့သူပြင်းပြင်းစေတယ်သူကြားတယ်နားမကြားတဲ့သူနားပြန်ကြားစေတယ်သူကြားတယ်လမ်းမလျှောက်တဲ့သူလမ်းထားလျှောက်စေတယ်38နှစ်ပတ်လုံးလမ်းမလျှောက်တဲ့သူလည်းထားလျှောက်သွားတယ်သူတည်ကြားရတယ်ဒီယေရှုအကြောင်းသူကြားတဲ့အခါမှာယေရှုအကြောင်းကြားတဲ့အခါမှာဝေဖန်တိုက်ခိုက်တဲ့အတိုင်းဝိုင်းကရှိတာကအရင်ခေတ်ကတည်းကရှိတယ်။ဒါပေမဲ့တစ်ဖက်မှာလည်းလိုနေတဲ့သူတွေရှိတယ်။တင့်တတာမှာခရစ်တော်ခိုင်းတဲ့အလုပ်ကိုတင်လို့လို့ဝေဖန်မှုနဲ့ကြုံတဲ့အခါတသက်လုံးမရက်နဲ့။အဲ့ဒါကယေရှုလက်ထက်ကတည်းကရှိတာ။ရှိတဲ့သူလည်းရှိတယ်လို့တစ်ဖက်မှာအဲ့ဒီစုဂျေစုနဲ့အဲ့ဒီတကိုးနဲ့အဲ့ဒီနမိတ်လက္ခဏာကိုလိုအပ်နေတဲ့သူလည်းရှိတယ်။အဲ့ဒီမှာလိုအပ်နေတဲ့သူတွေကပုံများတယ်ယေရှုကပေရနောင်သွားတော့လိုအပ်နေတဲ့သူတွေကပုံများတယ်ညီကောင်မောင်တို့မတို့တင်ရနာတော်သူတို့ကိုချမ်းသာပေးတဲ့အခါဗြိတ်မအုပ်သွားနဲ့မရက်တန့်သွားနဲ့စိတ်တက်လည်းမကျသွားနဲ့ဘာဖြစ်လို့လဲလိုတဲ့သူတွေအရမ်းများနေပြီအခုကာလလိုအပ်တဲ့သူတွေပိုတောင်များသေးတယ်လူတွေလိုနေကြတာဘာကြောင့်တင်ရရက်မှာလဲအဲ့နဲ့ယေရှုခရစ်တော်ကစပြီးတော့အဲ့မှာအနာရောဂါငြိမ်းခြင်းယေရှုကိုဒီအမျိုးသမီးကယေရှုအကြောင်းသူစကြားတယ်တချို့တွေယေရှုအကြောင်းမကြားတာမဟုတ်ကြားတယ်ဒါပေမဲ့ယေရှုကိုတခါမှမတို့ဘူးသေးဘူးယေရှုကိုတခါမှမတို့ဘူးသေးဘူးယေရှုအကြောင်းကြားလာတာကြားပြီဒီနေ့မှယေရှုအကြောင်းကြားယုံနဲ့မလုံလောက်တော့ဘူးယေရှုတို့တဲ့အစင်လာမယ်ယေရှုငါထိတ်ခြင်းတယ်ယေရှုငါမြည်းဆန်းခြင်းတယ်ယေရှုခရစ်တော်နောက်ကိုငါသွားခြင်းတယ်သူထံကိုငါချင်းကက်ခြင်းတယ်ဒီနေ့မှနားထောင်နေတဲ့သူတွေထဲမှာယေရှုအကြောင်းကြားလာတာဘယ်နှစ်နှစ်ရှိပြီလဲကျွန်တော်မသိဘူးအမေယေရှုကိုတင်တစ်ခါမှမတို့ဘူးသေးဘူးယေရှုထံတစ်ခါမှမချင်းကက်ဘူးသေးဘူးယေရှုအနာကိုတစ်ခါမှမချင်းကက်ဘူးသေးဘူးဒီနေ့အစီအစဉ်မှာစတင်တိုးဝင်ပါယေရှုတပါးတည်းကပဲအဖြေဖြစ်လာပြီယေရှုတပါးတည်းကပဲအဖြေကမ္ဘာမှာဗိုင်းရပ်စ်ကလည်း level တွေမြင့်လာသူလည်းသူ power level တစ်ခုပြီးတစ်ခုdata ကနေပြီးတော့လာလိမ့်မယ်ဟိုအစုံပဲလာလိမ့်မယ်အဲ့ဒီလိုမျိုး virus တွေလာတဲ့အချိန်မှာကာကွယ်ဆေးရလဲမလိုက်နိုင်တော့စေဝါးတွေရလဲမနိုင်တော့ပညာရှင်တွေကလည်းမနိုင်တော့ဒါပေမဲ့အဲ့နေရာမှာလောကီဉာဏ်နဲ့တုနိုင်ပြီးစဉ်းစားလို့မမီနိုင်တဲ့ဘုရားရဲ့ပညာတော်ရှိသေးတယ်ဘုရားရဲ့ပညာတော်ဖယားသခင်ရဲ့ကြီးမြတ်ခြင်းအဲ့ဒီတကိုးတော်ဟာလူတွေရဲ့ယောဂါကိုပျောက်ကင်းပေးနိုင်တယ်။ယေရှုလက်ထက်မှာကတည်းကလူတွေကုလို့မပျောက်တဲ့ယောဂါယေရှုလက်ထက်မှာပျောက်ခဲ့ကြတယ်။ဒီအမျိုးသမီးကလူတွေကုလို့မပျောက်နိုင်တဲ့ယောဂါသူရထားတာ။ဒါပေမဲ့ယေရှုရှိတဲ့အတွက်ဒီယောဂါရက်တန်သွားတယ်။ဓမ္မဟောင်းကာလမှာလည်းလူတွေကုလို့မရတဲ့ယောဂါကအေလိရှေအဖြစ်ကျမ်းမာသွားတယ်။ဒီခက်မှလည်းလူတွေကုလို့မရတဲ့ယောဂါတွေရှိနေတယ်။လူဘက်ကတော့အရာအားလုံးကိုအတက်နိုင်ဆုံးလုပ်ကြမှာပဲ။လူတွေနိုင်တဲ့နည်းလမ်းရှိတယ်။ဒါနဲ့ပတ်သက်ပြီးကျွန်တော်တို့ကလုံးဝ honor လုံးဝ respect ပဲ။ဒါပေမဲ့လူတွေမနိုင်တဲ့ညီကောင်မောင်တို့မများလူတွေမကင်နိုင်တော့တဲ့အချိန်မှာယေရှုရှိတယ်။ယေရှုအကြောင်းလည်းသင်ကြားနေတယ်အခု။သင်တော့ဘောပဲလို့လား။ဒီအချိန်မှာယေရှုမျက်စိနဲ့တော့သင်မမြင်ရအောင်။ဒါမဲ့ယေရှုအကြောင်းပြောတဲ့နေရာတွေသင်ကြားနေရတယ်။ယေရှုကလွန်ခဲ့တဲ့နှစ်ပေါင်း2000ကတော့မျက်စိနဲ့မြင်ရဖို့လာအသက်ရှင်ခဲ့တယ်။ဒါပေမဲ့ဒီချိန်မှာတော့တန်ရှင်းသောဝိညာဉ်တော်အဖြစ်သူရှိနေတယ်။အသွေးအသားမျက်စိကတော့မမြင်ရပေမဲ့ကျွန်တော်တို့နှလုံးသားသူ့ကိုမြည်ဆန်းလို့ရတယ်။ကျွန်တော်တို့နှလုံးသားသူ့ကိုကင်ဆွဲလို့ရတယ်။ကျွန်တော်တို့နှလုံးသားသူ့ကိုတော့ထီလို့ရတယ်။သူ့ကိုမြည်ဆန်းရင်သူ့ထံချင်းကတိုးဝင်ရင်သူ့ဘက်ကတုံ့ပြန်လိမ့်မယ်။လုံးဝမမိတ်နဲ့။သူ့ဘက်ကကျင်းတည်ပေါက်တုံ့ပြန်လိမ့်မယ်။ဒါနဲ့ဒီအမျိုးသမီးကယေရှုအကြောင်းသူကြားတယ်တခြားလူအကြောင်းကြားတာမဟုတ်ဘူးတင်ဒီနေ့တခြားလူနာမည်တွေပဲတင်စုံစမ်းနေတော့ဒီနေ့မှာကျွန်တော်သတင်းကောင်းပြောချင်တယ်ယေရှုကိုပုံစုံစမ်းရမယ်
Yeshu chang po chabo dwa ten ta dao di ni ma sa biro pye sen yame. Na Yeshu chang po na thao me. Chano ba ka le ta wen jeje be Yeshu chang ne pa te te ya ma ma piya u chano piyo ma. Hallelujah. Yeshu chang ne pata biro chano ni la so ne piyo ni te. Yeshu na ma na ile ni la so ne su taon be ni te. Ten ta wen ga do. Di ka la ye ka be ji de ma lu chen ye. Yeshu tan po to wen po wa ten song piya cha cha ya me. Ari phya she atai kaung myet de dan ne di amyo thami ya song phyet che cha nga yesu to me bya an ne tu bak ka song phyet che ka kaung chi phyet twa si da yesu wa a shin ne ya di dai me yesu wa ai ma tu ye power ga shi bi da be da ma di amyo thami ya yesu a na o to la bi de kai dan no di twe twon na swe de yoga ga a pyin thwat lo ma ya di ju lu myo de ya tradition a ya a pyin thwat yin di amyo thami ya a tat khan ma da ma di amyo thami ya yesu ko tu maya ya ong kain swe ma ya do me ai ma tin bwa ye namai lakkhana ri ya sa do me yesu ne patat bi yu la bi lu ri ba we phan we phan nga mi ta su ri ya belo a pyet swe a pyet tin bi we phan bi tai khai bi byo la ba se nga bwa twa namai lakkhana twa nga yesu a yu amu nga swe kain do me yesu a yu amu nga chin kat do me di myo thami sa tin chin kat la de a kha ma ba sa phit do le so lo shin yesu than tu to win ne a kha ma akange 29 ma tho khana jin twin twi su we ya khan chaw di phi ywe tho yoga nait sat chin ne kin lut bi tu to win ne atwa aku yoga ne tu kin bi yesu tu sa to thi de di amyo thami ga yesu khristo wo tu to lite de a chin tu khana ko tuk lo jam ma twa bi bdu yin ti le yesu raw ma ti tu yin ti de ta kha le chano lu ti yaw jam ma de Sariya, when you know the night, pop yard. Did Emma Choka Yoga Jama do I do shit? I did Emma Nalo Yoga Jama do I do shit? Tima, Yeshua, two Yemati. But you yen did that, let's go. Do it on us, where they am you to me at two yen did. Hang a jama dobby. Hang up yaw dobby, eh? Mama Yoga Machido. Tane Yeshua Lysha. Palo Yeshua Lysha. Nakana Gorea the gold party. Now do Torale. Now tore to the Yoshi, and at the bed or yapore. Kuro tore to the Amyaibe, and our Kurak now, but to tole mirror general blue male, mohure. Now, te yau yauka, taman lurine, mature, tojene to tone. Aima sabi, I am yodami a toti chingo, Yeshua, like shared to now so much out, and yodami pure as a guy, now so change of Piampiome. Yeshua papioles ro. Maku kanji nga, and get tonsa lima, not the meeting jongi gendi. Then now, Yenzi. Not to me, then Jonji Jendi. Then now, Yenzi. Ningoswa Tualo. Yoga, Nisa Chene, Kinlosi, who may no more. Dinema alone, ten bejene. And now, Yoga, Piauteka. Pedoma, Tati, Camu Mamibane. And now, Yoga, Piauteka, Kuro, Jama, Kuro, Tolai, Jama, Dware. Araga, Tati, Makanking, Grea, Jamabi. Tati can be my jammer, Tati, Makanging Rea jammer. Damn it, Tati can like a Yeshua Babioliso. Ninguswa to our Lord, Arika Jama Ninguchin Lara. Hilemobuno, Ninguchin, Peter Palalezo. Yoga, Nixa Chine, Kinlusi. Yoga, Nixa Mune, Kinlote Poago, Pine Sina Jaro, Tati can be my Lara. Lunu Sayoshi, Koyoga, Pian Tati Macau, Tayobe Pian Bido La Jesu Ten. Eighty yoga with Jamma Ware. Say yoma, the yoga balu piao lezuro, Yeshu clatta di canoe. Sudonga do them yai. Sudomi sura, Sudomi piatican, totila to dee, piao dora le do dee. Piatanaga, Yeshu go to tolida. To Namila cana pituare lu, to mapio yeu. Elilo tati canide di amyotamiga. Papia to alezuro. Yoga nicks a chin, a kin looks. Payatiki and general two page in a bwaga. Healem hopu. Yoga machine bwapit. Divine help it. Divine help. Yoga machine jammer bwapit. A chinchetu, then the saint alone counts out the gate. A ya ya night counts out in a jammer. And now yoga ninja mo piachin or rubijin a jamachin.
ယောဂမရှိတဲ့ဘဝမရှိပါဘူးဆိုနေမှာအဲ့ဒီလူကအနာယောဂငြိမ်းစရာမလိုတာဘုရားအသင်းကအနာယောဂငြိမ်းစရာလိုတဲ့ဘဝနဲ့မနေစေချင်ဘူးအနာယောဂငြိမ်းစရာမလိုတဲ့ဘဝနဲ့ဘုရားထားချင်တာဒါကြောင့်မလို့ယေရှုကငါတို့တို့ဒီအသက်နဲ့လွတ်ယုံမြမကအထူးသဖြင့်အသက်နဲ့ပြည့်စုံစေခြင်းကလာတယ်ဘုရားကျွန်တော်တို့ပေးခြင်းနဲ့ life ကအဲ့ဒီ life အဲ့ဒီအသက်ကိုသူပေးခြင်းတာ hallelujah ဘယ်နှယောက်ကအဲ့ဒီအသက်ကြောင့်ကိုလေ့လာဖို့အတွက်အစဉ်သက်ရှိပြီလဲ amen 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 hallelujah makatarabasakaya ikarabahandarabasantarabaya ထာဝရအသက်အဲ့ဒီအသက်ကအသက်နဲ့လွတ်ယုံမြမကအဲ့ဒါပါလေစာရမဏေကျွန်တော်တို့ကိုပေးတဲ့ယောဂစာရန်ကျွန်တော်တို့ပေးတဲ့ယောဂစာရန်ကျွန်တော်တို့ကိုထည့်ပေးတဲ့အပြစ်အဲ့အပြစ်တရားကြောင့်သွားရမယ်ငရဲကျွန်တော်တို့ဖေကအဲ့လောက်ပဲမဟုတ်ဘူးတဲ့အဲ့ဒီကလွတ်ယုံပဲမဟုတ်ဘူးတဲ့ဒီမြေကြီးပေါ်မှာအသက်နဲ့ပြည့်စုံစေခြင်းကငါထားတယ်ပြည့်စုံစေခြင်းက abundant ဘလို့ပြည့်စုံတာလဲကျွန်တော်တို့ရဲ့ life ကလုံးဝ fully လုံးဝ fully manifestation တကယ်ကိုပြည့်ပြည့်စုံစုံနဲ့ထင်ရှားနေတာအဲ့ဒီ life ကအပြည့်အဝထင်ရှားတာအဲ့ဒီ life ကဘယ်လို life လဲ God kind of life ဖခင်ရဲ့ life အမျိုးအစားအဲ့ဒီအမျိုးအစားဘာဖြစ်တာလဲအပြည့်အစုံဒီမြေကြီးမှာလာပြီး manifest ဖြစ်တာ hallelujah မာနအမှုတော်ကိုပယ်ဖြတ်ဖို့ဖခင်သခင်ရဲ့သားတော်ထင်ရှားပေါ်ထွန်းတယ်အဲ့အတိုင်းပဲဒီမြေကြီးမှာဖခင်ကသူပေးတဲ့အသက်ကိုထင်ရှားဖို့ဒီမြေကြီးမှာကျွန်တော်တို့ကိုအပြည့်အဝပေါ်ပြစေခြင်းနဲ့လူတွေကိုအဲ့ဒီ life ကသဘောပေါက်သွားရင်ခေါင်းမူးတာ ਉਹ တော့သင်လက်ခံမှာမဟုတ်တော့ဟာလေလုယာဟဲ့ငါနည်းနည်းဟိုအစ်စ်တွေကြိုက်ပြီးတော့ငါခန္ဓာကိုယ်ကလည်းဘာတွေဖြစ်မှမသိပါဘူးအဲ့ဒါလည်းသင်ခွင့်ပေးမှာမဟုတ်တော့ဘာဖြစ်လို့ဆိုအဲ့ဒီ life တဲမှာအဲ့ဒါတွေမပါဘူးဘုရား package နဲ့အသေးစားယောဂါတွေဘုရားမထည့်ပေးဘူးဘာယောဂါမဟုတ်မရှိတဲ့ဘဝကိုဘုရားပေးခြင်းနာသူများတွေနဲ့မတူတဲ့အသက်မျိုးဖြစ်တယ်အဲ့ဒါယေရှုထံကိုတိုးဝင်တဲ့သူတိုင်းကိုပေးခြင်းနဲ့ live ဖြစ်တယ်။ဆရာကြီး John G. Lake ဆိုတာရှိတယ်။ John G. Lake ရဲ့ဘဝမှာ bubonic plague yoga virus G ကပါကိုရိုက်ခတ်တုန်းကအထူးသဖြင့်အာဖရိကမှာရိုက်ခတ်တဲ့အချိန်။ဒီယောဂပိုးမွားတွေကဒီ John G. Lake ရဲ့ကိုယ်ခန္ဓာကိုလုံးဝဆွဲကပ်လို့မရဘူး။ဘာလို့ဆိုယောဂပိုးတွေကိုသူ့လက်ပေါ်မှာတင်ပြီးတော့လုံးဝအနီးကပ်အသေးစိတ်ဆရာဝန်တွေကမှန်ပြောင်းနဲ့ကြီးလိုက်တဲ့အချိန်မှာယောဂပိုးတွေက John G. Lake ရဲ့လက်အပေါ်မှာတိတ်သွားတယ်။အဲ့ဒီယောဂထိတဲ့သူတွေကအိမ်ထဲမှာဒီတိုင်းတည်နေတယ်။လမ်းပေါ်မှာပြက်လဲပြီးတည်နေတယ်။အဲ့ဒီ virus နဲ့ကူးစက်သမျှအားလုံးကဒီ plague virus နဲ့ကူးစက်သမျှအားလုံးကအကုန်ပြက်လဲပြီးတည်တာ။အလောင်းနေဆိုရင်ထုတ်ဖို့တောင်မှအိမ်နေတွေကသွားထုတ်ဖို့တောင်မလောက်ဘူး။ဘာလို့ဆိုအဲ့ဒီခက်မှလည်းဒီနေ့ရက်လိုမျိုးယောဂာနဲ့ပတ်သက်တဲ့အကွဲအကာအဝတ်အစားအပြည့်အစုံဟာအဲ့ခက်မှာမရှိကြဘူး။ဒါပေမဲ့ John G. Lake ကသူ့လက်နဲ့ထိပြီးတော့သူကအဲ့မှာသွားကူတယ်။နောက်ဆုံးလဲကြောက်ဘလို့ဖြစ်လို့ John G. Lake မသေးတာလဲ။ John G. Lake ကိုဘာလို့ယောဂာမကူးလဲလို့ပြန်စစ်တဲ့အချိန်မှာယောဂာပိုးတွေက John G. Lake ကိုခန္ဓာမှာသိသွားတယ်။အဲ John G. Lake ကပြောတယ်ဝိညာဉ်တော်တရားသိခြင်းတရားကိုအနိုင်ယူထားတယ်။ကျွန်တော်တို့ကဝိညာဉ်တော်တရားနဲ့အသက်ရှင်နေ။အဲ့ဒီဝိညာဉ်တော်တရားကျွန်တော်တို့ကိုအသက်ရှင်စေတယ်။ကျွန်တော်တို့ကပြည့်ညက်တရားရဲ့ချိန်ချင်းတည်ခြင်းတွေကနေကင်းလွတ်တော်သူဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ life အစစ်အမှန်ကိုကျွန်တော်နားလည်မအောင်ရမယ်။ကျွန်တော်တို့ရဲ့ knowledge ငါလူတို့ဒီပညာနည်းသောကြောင့်ဟောရှိအခန်းကြီး၄အငယ်6မှာငါလူတို့ဒီပညာနည်းသောကြောင့်ဆုံးရှုံးတယ်ဘာလို့ကျွန်တော်တို့ဘဝဟာမကျမ်းမမှာချိနဲ့နေတဲ့ဘဝနဲ့ရှင်တန်ရလဲဆိုတော့ဖခင်တခင်ကျွန်တော်တို့ကိုသိစေခြင်းနဲ့ revelation အဲ့ဒီဗျာဒိတ်ဖခင်ရဲ့တမန်တရားရဲ့အနက်ကိုကျွန်တော်တို့အထဲမှာလုံးဝကျွန်တော်တို့မသိတဲ့အတွက်ကျွန်တော်တို့ဆုံးရှုံးရတယ်ဇာလည်းသိတာပေါ့ဒန်းချက်တော်အပြည့်ပြောက်ပြီဒီနေ့ကို၃ကတော့ဝင်ခံတနေ့၃ခါပဲဝင်ခံလို့နဲလို့တင်မကြမ်းပါတာတရက်ကိုနိုင်ဝက်ကနေတနာီလောက်ငါခရစ်တော်ထဲမှာယောဂရှိတဲ့သူမဟုတ်ဘူးလို့တနေ့ကိုယ့်ဘာသူဖြစ်လဲဆိုတဲ့ revelation ကိုနေ့တိုင်းကြည်ညာအဲ့ဒီနှုတ်ကပတ်တော်က logos ကနေ revelation ဖြစ်လာမယ်အစကတော့ဒန်ချက်တော်အဖြစ်ပျောက်ပြီဆိုတာအဲ့ဒါ logos ကျမ်းပိုက်ထဲမှာရှိနေတယ်ဒါပေမဲ့အဲ့ဒါကဟာငါဘာယောဂါမှမရှိဘူးကွာငါကျမ်းပါတဲ့သူကအဲ့ဒါဘာလဲအဲ့ဒါ revelation
ရုတ်တရက်ဖြတ်ခနဲ့တင်သဘောပေါက်ပါငါဘာယောဂမှမရှိဘူးလူနာတွေဝီးချဲပေါ်နေဘာလို့ထလန်းလျှောက်သွားလဲလေဖြတ်တဲ့သူက revelation ရောက်လာတာဟာငါမယောဂနဲ့ငါနေစရာအကြောင်းမရှိဘူးငါကျမ်းမာတဲ့သူကွာထလန်းလျှောက်သွားတယ်ကျမ်းမာသွားတယ်သွေးသွနာဆွဲတဲ့အမျိုးသမီးသူ့ထဲမှာ logos ရှိတယ်အဲ့ဒါဘာလဲယေရှုကကျမ်းမာခြင်းအရှင်ယေရှုကကျမ်းမာခြင်းအရှင်အဲ့ logos ကတနေ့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  तू ဟာချိတ်ပြီးတော့ဝန်ခံချိညာ။ Oh, ယေရှုကကျမ်းမာခြင်းရှင်။ယေရှုဘုရားကျမ်းမာခြင်းပေးနိုင်တယ်ဘုရား။ Oh, ငါသည်ဘုရားကျမ်းမာခြင်းရှင်။ Hallelujah, ကျမ်းမာခြင်းကိုပေးပိုင်သူ။ तू ကဘာဖြစ်လဲ?ကျမ်းမာခြင်းတွေကို तू ပေးပိုင်တယ်။ तू ကကျမ်းမာခြင်းရဲ့အရှင်ယေဟောဝါရာဖာဖြစ်တယ်။အဲ့ဒီအကြောင်းကိုသင်နေ့တိုင်းတွေ့နေ့တိုင်းစဉ်းစားတဲ့အတွက်သင်ကိုသင်ဒီဘလို့မြင်လာလဲဆိုငါဘာယောဂမှမရှိဘူး။ငါကျမ်းမာတာပဲ။ငါနေကောင်းနေဟာငါဘာယောဂမှမရှိဘူး။ဟဲ့ငါကိုယ်လည်းမဘူးတော့ဟဲ့စုတော်ငါမတောင်းလိုက်ရအောင်မိသွားတယ်။ဟာငါချွေးတွေထွက်လာငါအဖျားကြီးလည်းမရှိတော့။ဟာငါခေါင်းမမှုတော့ဘူးပဲ။အစတော့မိုင်းနေ။ယောဂတဲ့တယောက်ရဲ့အတွေးခေါ်နဲ့စိတ်တက်တွေကြာပြီ။ဒါပေမဲ့အဲ့ဒီ revelation ကသွေးသွန်တာဆွဲတဲ့အမျိုးသမီးတွေ pain ဆိုဝင်လာတယ် revelation က revelation ဆိုတာအလင်းဖြစ်တယ်။ spirit of prophecy အထဲထဲမှာ pain ဆိုအထဲကိုဝင်လာတယ်။ငါဘာယောဂမှမရှိဘူး။အဲ့ရမျိုးကိုတနေ့ကိုနိုင်ဝတ်တနာရီလောက်တင်ထိုင်ပြီးတော့တင့်ရဘာဖြစ်လဲလုံးဝ revelation time wisdom time wisdom ကိုကျင်းညာအဲ့ဒီ wisdom ကပါလေဒီသမားတရားဖြစ်တယ်အဲ့ဒီ wisdom ကိုနေ့တိုင်းကြွေးကြော်ငါကျမ်းပါတယ်ငါကြွေဝတယ်ငါမဆင်းရဲဘူးငါဒီကာလမှာရှုံးနေသူတောင်ငါတွေးစရာအကြောင်းမရှိအိုးငါ့ဒီယောဂတွေကငါ့ကိုမလဲကြစီနိုင်ဘူးဒီယောဂတွေကငါ့ကိုအတိမတတ်နိုင်ဘူးဟာငါအသက်ရှင်ခြင်းထဲမှာကျင်လေတဲ့သူဖြစ်ငါဗရင်ရှင်တရားတစ်ထဲမှာနေတဲ့သူဖြစ်တယ်ငါအသက်ရှင်ခြင်းတရားထဲမှာနေတဲ့သူဖြစ်တယ်ယေရှုခရစ်တော်ကငါတို့တို့ဒီအသက်နဲ့လွတ်ယုံများမကအထူးသဖြင့်အသက်နဲ့ပြည့်စုံစေခြင်းကလာတယ်လို့ပြောရတဲ့အတွက်ငါဟာကျမ်းပါတယ်ငါဟာကျမ်းပါတယ်ငါဘာယောဂါမှမရှိဘူးအဲ့ဒီ revelation ကကျွန်တော်တို့ဘာဖြစ်သွားစီလဲကျွန်တော်တို့ကိုကောင်းကြီးဖြစ်သွားစီတယ်အဲ့ဒီ revelation ကဒီအုံနောက်ထဲမှာမပြီးသွားတော့သူက manifestor ဖြစ်တာဟဲ့ဒီအမျိုးသမီးရဲ့ကိုယ်ခန္ဓာကျမ်းပါသွားတာအဲ့ဒီ revelation ကယေရှုရဲ့အနီးဆုံးကိုရောက်သွားတာဒီချိန်မှာသင်ယေရှုရဲ့အဝတ်ကိုကင်လို့မရဘူးဘသူအဝတ်မှသင်ကင်လို့မရဘူးသင်ဝိညာဉ်ရေးရမှာယေရှုရဲ့ဝတ်လုံဆိုတာ garment ဆိုတာဘိတ်သိက်ခြင်းပုံဆောင်တယ်ဝတ်လုံဆိုတာဒီချိန်မှာသင်ကင်လို့ရတာခုပဲရှိရယ်ဖခင်ရဲ့ဘိတ်သိက်ကိုငါတို့ထိမယ်ဖခင်ရဲ့ power ကိုငါတို့မယ်ဘာနဲ့ဝိညာဉ်ရေးရမှာဝိညာဉ်နဲ့ပဲမှာယေရှုဖခင်ကိုရောထန်ကျတော့လာပါတယ်အဲ့မှာသင်ဘာစရမလဲ revelation ရမယ်ယေရှုအသင်ကိုကြားမှချင်းပြီမယ်အဂျွန်ဂျီလိတ်ရဲ့နေ့ရက်မှာဘာဖြစ်ခဲ့လဲဂျွန်ဂျီလိတ်ရဲ့နေ့ရက်မှာအာဖရိကကနေပြီးတော့တရက်လဲကြာအောင်အမေရိကန်နိုင်ငံဒီ spoken washington ပေါ့နော်ဒီ spoken washington ကိုသူပြောင်းသွားတယ်အဲ့ဒီနေရာမှာသူဘာ ministry စလဲဆိုတော့အနာရောဂါငြိမ်းခြင်း healing room ministry ကိုသူအစပြုတယ် healing roomအဲ့ဒီ healing room အနာယောဂငြိမ်းခြင်းအခန်းပေါ့အဲ့ဒီပြတော့အနာယောဂတဲ့တွေကိုဆူတောင်းပေးတဲ့စေခန်းလိုမျိုးသူဖွင့်လိုက်တယ်တရဝင်အဲ့မှာသူဘာလို့လဲဆိုသူ့ရဲ့အမှုတော်ဆောင်တွေမြောက်များစွာကို तू ကအနာယောဂတဲ့တွေကိုတွေ့ရင်ယောဂတဲ့တွေလာပြီးတော့စေကုဖို့အတွက်လာရင်သူတို့ကိုနှုတ်ကပတ်တော်နဲ့ဘယ်လိုမျိုးအနာငြိမ်းခြင်းဆူတောင်းမလဲဆိုတာကို तू training ပေးတယ်ဒီလူတွေသူ train နေတယောက်ပြီးတယောက်ကိုသူ train နေ train နေနောက်ပိုင်းလဲကြာတော့ဒီ healing room သူ့ရဲ့တပည့်တွေသူ့ရဲ့တပည့်တွေကသူဘလို့ train လဲဆိုရင်လာရင်မေပါယောဂါရှိတယ် okay ဒီယောဂါဘာကြောင့်ဖြစ်တာလဲဟုတ်ပြီမင်းတို့ရဲ့ဘိုးဘေးတွေကဘသူတွေလဲဘိုးဘေးတွေမှာဒီယောဂါရှိလားသူဘာလို့ ਆ လဲဆိုဆရာဝန်တွေရှိကိုယောဂါတွေတွားရင်ဆရာဝန်တွေစစ်ဆေးသလိုပဲဘယ်နှစ်ရက်ရှိပြီလဲဖြားတာဘယ်လောက်ကြာပြီလဲဖြားရင်ဘာဖြစ်တတ်လဲအိုးချောင်းဆိုရင်ချွဲရဘာအယောင်လဲအကုန်လုံးသူတို့ကအဲ့ဒီလိုမျိုးပဲအဲ့ဒီ healing room မှာ John G. Lake ကသူ့ရဲ့တပည့်တွေနဲ့သူတို့ကဘာလုပ်လဲဆိုတော့ယောဂါတွေကိုအသေးစိတ်မေးမြန်းပြီးတော့မှသူတို့ကဆူတောင်းတာဆူတောင်းပြီးမပြီးသွားဘူးတရက်ပြပြီးသွားပြီစေကန်းလိုပဲနောက်ရက်ပြန်လာရတယ်နောက်ရက်ပြန်လာသူပြောတဲ့နီလန်တိုင်းသူတို့ကတခါတည်းအကြံဉာဏ်ပေးတာโอเคအဲ့ဒါဆိုရင်ဒီจမ်းပိုက်ကို9กะဖတ်ဒီจမ်းပိုက်ကို10กะဖတ်ဒီจမ်းပိုက်ကိုတော့တနေ့ကို10กะဝန်ခံတနေ့ကို나이ဝတ်สุတောင်းဒီယောဂာနဲ့ပတ်သက်ပြီးတော့
ငါမှာခန္ဓာကိုယ်မှာမရှိတော့ပါဘူးလို့တရက်ကိုဘယ်နှချိန်ချိန်ညတရက်ကိုဘယ်နှနာကြီးအုံနောက်ထဲမှာယောဂပျောက်ပြီဆိုတဲ့အကြောင်းတွေးတခါတည်းသူကဆရာဝန်တယောက်လိုပဲနီးလန်းနေအကုန်သင်ပေးလိုက်တာဒီ healing room မှာအဲ့ဒီ healing room မှာသူကအကုန်လုံးကယောဂမရှိတော့ဘူးယောဂအဲ့ဒီလူတွေကအိမ်ပြန်သွားပြီဆိုရင်အဲ့ဒါကိုနေ့တိုင်းလုပ်ရတယ်သူတို့ပြောတဲ့အတိုင်းလုပ်သူကပြန်လာရင်ပြန်စစ်တာငါပြောတဲ့အတိုင်းဘယ်နှရက်ပြတ်လဲမဆေးကမှာဆိုဆရာဝန်ကအာတရက်ကိုရေဘယ်နှခွက်တော့အိမ်ပြန်သွားရင်ရေဘယ်နှခွက်တော့ဒီအချိုးရည်ဒီအစားစာတွေမစားနဲ့ရှောင်းသူတို့ရဲ့အနာငိမ့်ချင်း healing room ကလည်းအဲ့တိုင်းပဲတရက်ကိုဘယ်နှခါနှုတ်ကပတ်တော်ဝေနှုတ်ကပတ်တော်ကြီးညာဆူတောင်းတရက်ကိုဘယ်နှချိန်ဝင်ခံဒီကျမ်းပိုက်ဒီကျမ်းပိုက်အာမင်းဒီယောဂါဒီဘိုးဘေးကြောင့်ဖြစ်တယ်အဲ့တော့ဒီဘိုးဘေးတွေနဲ့မဆိုင်တော့အကြောင်းပြီးတဲ့ခါယောဂါပျောက်တဲ့အကြောင်းတရက်ကိုဘယ်နှနာကြီးစဉ်းစားစဉ်းကျင်အကုန်လုံးမှာပြီးတော့ဘာမလုံးနဲ့နဲ့ဘာလုံးပါတခါတည်းအတိအကျမှာပြီးအိမ်ပြန်လွတ်တာပြီးရင်ပြန်လာရတယ်သူတို့ရဲ့ healing room မှာအဲ့ဒီအခါမှာဘာဖြစ်တော့လဲဆိုတော့နောက်ဆုံးအဲ့ဒီ spoken Washington မှာရှိတဲ့ဆရာဝန်တွေကဘာသဘောပေါက်သွားလဲဆိုတော့ငါတို့ဈေးကန်းနဲ့ငါတို့ဈေးယုံမှာကုလို့မရတဲ့ယောဂါတွေက healing room John G. Lake healing room မှာယောဂါတွေပျောက်ကြတယ်အဲ့လိုပြောလို့ instant ပျောက်သွားတာမဟုတ်ဘူးနော်လူတွေကိုအနာငိမ့်ခြင်းနဲ့ပတ်သက်ပြီးတင်ပေးလိုက်တာလူတွေကဈေးကန်းလာတယ်လို့ပဲအဲ့ဒီနေရာမှာတောက်လျှောက်လာတော့နောက်ဆိုရင်လူတွေကဟေဟိုတယောက်လည်းပျောက်သွားဟိုတယောက်လည်းကုလို့မရဒါမှမဟုတ်တလနေတော့ကျမ်းပါသွားဟေဟိုတယောက်လည်းကုလို့မရတာတပတ်နေတော့ပျောက်သွားတယ်တော့ဟိုတယောက်လည်းကုလို့မရသုံးရက်နေတော့ပျောက်သွားတယ်တော့ကျမ်းပါသွားတယ်တော့တတင်းကထွက်လာပြီအဲ့နဲ့ဈေးယုံနေမရောက်တော့ဈေးကန်းနေမရောက်တော့လူတွေကအဲ့ဒီမှာ spoken Washington မှာအဲ့ဒီ healing room ကိုပဲသွားပြီးတော့လူတွေကဆူတောင်းသွားခံအကြံဉာဏ်သွားယူတခါတဲ့ counseling လုပ်လက်တင်ဆူတောင်းပေးတခါတဲ့အိမ်မှာတရက်ကိုဘဏ္ဍာရီဘာလုပ်ရမလဲအကုန်လုံးအတိအကျ training ပေးထားတာအလကားဒီတိုင်းတော့လုတ်တာမဟုတ်အဲ့ဒီလူတွေက miracles တွေလုံးဝလုတ်လဲလုတ်ပြီးတော့နောက်ဆုံးမှာဘာဖြစ်သွားလဲဆိုတော့အဲ့ဒီ John G. Lake ရဲ့ healing room ရှိတဲ့ spoken Washington က American နိုင်ငံရဲ့ healthiest city ဖြစ်သွားတယ်တနိုင်ငံလုံးကအကျန်းမာဆုံးမြို့တော်တဲ့အဲ့ဒီ spoken Washington ကအဲ့ဒီခေတ်မှာအဲ့ဒီနှစ်အဲ့ဒီခေတ်မှာ John G. Lake ရဲ့နေရာမှာအကျန်းမာဆုံးမြို့အဖြစ်တင်စားခံရတယ်ဘာကြောင့်လဲဆိုတော့ healing နဲ့ပတ်သက်တဲ့ mindset ကိုအားလုံးနဲ့ထည့်ပေးလိုက်တာ။ဘာလို့လူတော်တော်များများကယောဂရှိဘူးတဲ့။သူတို့ဖြစ်တဲ့ကဆေးကမ်းမသွားတော့ဘူး။အဲ့လိုပြောလို့ကျွန်တော်တို့ဆေးတွေမလိုတော့ဘူးလို့ကျွန်တော်တို့မသွန်သင်ဘူး။မသွန်သင်ဘူး။အဲ့ဒါမျိုးတော့မသွန်သင်ဘူး။ဒါပေမဲ့လူတွေမတက်နိုင်တဲ့အပိုင်းမှာဖျားလုတ်တဲ့နီလန်းနဲ့ဖျားရဲ့ညာမောက်ကိုလာလေ့လာရင်းနဲ့လူတွေကကြမ်းမာကြမ်းမာကြမ်းမာနောက်ဆုံးအဲ့ဒီ healing room ကနေလူဘလောက်ကြမ်းမာသွားလဲဆိုတော့လုံးဝ document နဲ့တကွာအတိအကျဘာယောဂါနေဘလို့ပျောက်သွားလဲအတိအကျလူဘလောက်ကျမ်းမာလဲဆိုလူတသိန်းကျမ်းမာသွားတယ် healing room ကနေ miracles ဖြစ်သွားတယ်အဲ့ဒီ healing room ကနေပြန့်ပွားသွားတဲ့လူတွေကနေတဆင့်အဲ့ဒီမြို့ကြီးတစ်မြို့လုံးကယောဂါကင်းမဲ့တဲ့မြို့လို့ဖြစ်လာတယ်နောက်ဆုံးတနိုင်ငံလုံးမှာအကျမ်းမာဆုံးမြို့တော်အဖြစ်တင်စားခံရတယ် hallelujah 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 သင်မိသားစုဟာတစ်မြို့လုံးမှာအကျမ်းမာဆုံးမိသားစုဖြစ်တင်စားခံရပါစေတဲ့မိသားစုထဲမှာအကျမ်းမာဆုံးလူဖြစ်တင်စားခံရပါစေ။ဟာလေလုယာ။ဘုရားအသင်းဘာဖြစ်စေခြင်းလဲဆိုတော့ကျမ်းမာခြင်းထဲမှာရှင်သန်စေခြင်းလား။မောရှိက healing မလိုအပ်ဘူး။မွေပေါက်ခံရတဲ့အခါမှာမောရှိကအဲ့မွေပေါက်ခံရတဲ့သူတွေကိုကျမ်းမာဖို့အတွက်ကြေးဝါနဲ့မွေရုပ်ကိုသူလုပ်ပေးရတယ်။အဲ့မွေကိုကြည့်တဲ့သူတိုင်းကမွေအပေါက်ခံရတဲ့သူတွေကပျောက်တယ်။ဘာဖြစ်လို့လဲ။မောရှိကလူတွေကပဲအဲ့ဒီကျမ်းမာခြင်းကိုရတယ်မောရှိကကျမ်းမာခြင်းမရအောင်ဘာဖြစ်လို့လဲမောရှိကယောဂမရှိလို့မောရှိကဘယ်လောက်ထိယောဂမရှိဘူးလဲအသက်120အထိသူယောဂမရှိဘူးလူကြီးဖြစ်တဲ့ယောဂတောင်သူခန္ဓာကိုယ်မှာမစွဲဘူးဖြစ်တယ်လူကြီးတွေအာအင်ချိနေတဲ့ချိနေမှုတောင်မှမောရှိမှာမရှိဘူးမောရှိအရန်ကျမ်းမာတယ်အဲ့လိုပြောလို့မောရှိနေ့ရက်မှာအရန်ကောင်းတဲ့အစားအသောက်တွေရှိလားဆိုမရှိဘူးအားလုံးနဲ့တန်းတူအစားအသောက်တစ်မျိုးတည်းအတူတူစားရတာအားလုံးနဲ့အတူတူစားရတာအားလုံးနဲ့အစားအသောက်အတူတူပဲအဲ့ဒါပါလို့ကောင်းကင်ကလာတဲ့မန္နမုတ်ဖြစ်တယ်မန္နမုတ်ကိုအတူတူစားကြပြီးတော့ကြံတဲ့သူတွေကတော့ချိနေလာတယ်အိုလာတယ်မောရှိကတော့မအိုလာဘူးမောရှိကတော့ယောဂါလည်းမစွဲလာဘူးလူကြီးတွေဖြစ်တဲ့ယောဂါလည်းသူ့မှာမရှိလားအသက်120မှာမျက်လုံးလဲမမှုံသေးတဲ့ကိုခန္ဓာကလည်းအာအင်တွေမလျော့သေးဘူးတဲ့ခွန်အားလည်းမလျော့သေးဘူးနောက်ဆုံးသေးတာတောင်မှယောဂါမပါပဲသေယူရတယ်ဒါကြောင့်ကျွန်တော်တို့ရဲ့ဘုရားကို
healing ကိုနားလည်စေချင်တာထက်ဘုရားသခင်ကျွန်တော်တို့ကိုကျမ်းမာတဲ့ကိုယ်ခန္ဓာကိုဘုရားပိုင်ဆိုင်စေချင်တာအနာငြိမ့်ဖို့အတွက်သူ့ရဲ့ငြိမ့်နိုင်တဲ့တကောကိုလည်းနားလည်စေချင်တယ်လို့ယောဂမဖြစ်နိုင်တဲ့ life ကိုလည်းဘုရားကကျွန်တော်တို့ကိုအဲ့ဒီအတွေးခေါ်ကျွန်တော်တို့ကိုရိုက်ထည့်စေချင်တယ်ရိုက်ထည့်ချင်တယ်ယောဂကင်းမဲ့တဲ့ဇုံထဲမှာရှင်တန်တယ်လို့မျိုးဘုရားသွားစေချင်တယ်အနာယောဂမပါတဲ့ဘဝယောဂတွေနဲ့မနေတဲ့ဘဝတွေကိုဘုရားသွားစေချင်တယ်နောက်ဆုံးယောဂတစ်ခုခုဖြစ်လာရင်တော့မှဘလို့ယောဂငြိမ့်မလဲယောဂရဲ့နှိပ်စက်မှုအောက်ကနေဘလို့လွတ်မြောက်မလဲဆိုတာကိုဘုရားကျွန်တော်တို့နားလည်စေချင်တယ်ဒါဆိုရင်ဒီမှာသွေးသွနာဆွဲတဲ့အမျိုးသမီးကယောဂနှိပ်စက်ခြင်းနဲ့ကင်းလွတ်တာဘလို့လဲသူ့ရဲ့အရေးကြီးဆုံး testimony ဖြစ်တယ်အဘိဓိပါလဲငါကျမ်းပါပြီကျွန်တော်ယေရှုကိုတို့လာပါငါကျမ်းပါပြီငါကျမ်းပါတဲ့သူတချို့ဝမ်းမခံနိုင်ဘူးကျမ်းပါပြီလို့မပြောနိုင်ဘူးဖြစ်နေကျမ်းပါပြီလို့ဒီအမျိုးသမီးကငါအထဲမှာပျောက်ပြီငါအထဲမှာကောင်းနေပြီသူသိလိုက်တဲ့အချိန်မှာဒီအမျိုးသမီးယောဂနှိပ်စက်ခြင်းနဲ့ကင်းလွတ်သွားတယ်အဘပြားကျွန်တော်တို့ကိုဒီနေ့မှာကျွန်တော်ဆရာဂျွန်ဂျီလိတ်ပြောတဲ့အရာကိုသဘောကျတယ်။သူကဘာပြောလဲဆိုတော့လူတွေကိုတဲ့အနာယောဂငြိမ်လိုက်ဆူတောင်းရတာထက်လူတွေကိုယောဂကင်းလွတ်ဖို့အတွက်ယောဂငြိမ်တဲ့ဘဝယောဂပျောက်ကင်းတဲ့ဘဝမှာဘလို့ရှင်သန်မလဲကိုပို့သင်ပေးခြင်းတယ်ကျွန်တော်ဒါကိုသဘောတူတယ်။ဘာကြောင့်ကျွန်တော်သဘောတူလဲဆိုတော့ကဘာပေါ်မှာအနာငြိမ်ခြင်းကျွန်တော်အပါဝင်ကျွန်တော်ကိုယ်တိုင်လည်းအနာငြိမ်းခြင်းခရုစိတ်ကိုလုပ်တယ်ဘုရားကျွန်တော်အဲ့အတွက်ခေါ်တဲ့အတွက်ဒါပေမဲ့ကျွန်တော်ကအနာငြိမ်းခြင်းခရုစိတ်ပဲမလုပ်အနာယောဂငြိမ်းခြင်း training school တွေလည်းလုပ်တယ်အနာယောဂငြိမ်းခြင်း training တွေလည်းလုပ်တယ် power evangelism လို့ပြောတဲ့ယောဂဘလို့ငြိမ်းတယ်လဲဆိုတဲ့ training တွေလည်းလုပ်တယ်လူနာတွေကိုကုပေးတဲ့လူနာတွေကိုဆူတောင်းပေးတဲ့အနာငြိမ်းပေးတဲ့တရားဟောပွဲတွေလုပ်တယ်လို့အေဝင်ဂီလီဟောတဲ့ပွဲတွေလုပ်တယ်လို့လူတွေကိုကြမ်းမာခြင်းထဲမှာဘလို့ရှင်တန်မလဲလို့သင်ပေးတဲ့သင်တန်းတွေလည်းလုပ်တယ်။ဘာဖြစ်လို့လဲဆိုတော့ကဘာမဆရာကြီးဘန်နီဟင်းတို့ကက်သရင်းကူမန်တို့ကဘာပေါ်မှာအီလမ်တို့အော်ရီရောဘတ်တို့ဒီဆရာတွေတိတ်ကောင်းတယ်။သူတို့တရားဟောပွဲမှာလူတွေကတကယ်ထန်းစင်တွေနဲ့ချိုင်းတောက်တွေနဲ့ဝီးချဲတွေနဲ့အောက်ပိုင်းသိမ့်မွရဘောကမထနိုင်ကင်ဆာယောဂခံစားရဒီလူတွေကတခန်းလုံးမှာအပြေးအင်မီမတ်ဖစ်စင်ဆိုတဲ့အမျိုးသမီးအင်မီဆိုတဲ့အမျိုးသမီးပေါ့အင်မီမတ်ဖစ်စင်အဲ့ဒီအမျိုးသမီးရဲ့နေ့ရက်မှာဆိုရင် Crutcher Day ဆိုတာရှိဘလို့ Crutcher Day လဲဆိုတော့ဂျိုင်းတောက်မပါရင်ကဒင်းမပါရင်ဝီးချင်းမပါရင်တရားဟောပွဲဝင်လို့မရအ ਨੇ ဆုံးတယောက်ကတော့6ယောက်ကြိုးထားမှာအ ਨੇ ဆုံးတယောက်ကတော့ကတဲ့နဲ့လာမှအဲ့ဒါမှခမ်းမာလေးဝင်လို့ရမဟုတ်ရင်လူကောင်းလာတရားမလို့တပွဲလုံးကအမီမဖင်စင်ရဲ့တပွဲလုံးကကတဲ့နေနဲ့ပြည့်နေတယ်တရားဟောပွဲတပွဲလုံးကလူနာတွေကြီးပဲတခင်နိုးထားခဲ့တာတရားဟောပွဲပြီးသွားရင်လည်းအဲ့လူနာတွေအားလုံးကအကုန်ကတဲ့အပြောင်လူတွေကလမ်းလျှောက်ပြန်ကုန်တာအေးလာရဲ့တရားဟောပွဲနေ့ရက်မှာဆိုရင်ဂျိုင်းတောက်နဲ့ဝီးချဲနဲ့ထန်းစင်တွေကိုအစီစဉ်ပြီးတာနဲ့လူတရက်ကျော်တယ်ထောက်ပေကြော်တယ်ဝီးချဲတွေဂျိုင်းတောက်တွေပုံလာတာအစီအစဉ်ပြီးတာနဲ့အားလုံးမီးရှို့တာအားလုံးမီးရှို့တာနောက်မသေးချင်ပြန်သုံးဖို့ဆိုပြီးပြန်ပေးလိုက်တာမပါဘူးအားလုံးမီးရှို့တာအဲမီမဖစ်စင်ရဲ့နေရက healing explosion ဖြစ်တာ healing က explode ဖြစ်သွားတာပောက်ကွဲထွက်သွားတာအနာငြင်းချင်းနိုးထမှုကလူတွေကနမိတ်လက္ခဏာရေးလေဖြစ်ကြတာကင်ဆာယောဂါတွေပျောက်တယ်လေဖြတ်တာတွေပြန်ကောင်းဒီတရားဟောပွဲတွေရှိတာမကောင်းဘူးလားကောင်းတာပေါ့ကျွန်တော်တို့လည်းဒီຢာတွေကိုအားချခဲ့တယ်လို့နောင်လဲလှုပ်ဖို့ရှိတယ်နောင်လဲလှုပ်ဦးမှာအခုလဲလှုပ်တယ်အွန်လိုင်းကနေလဲလှုပ်တယ်တစ်ချိန်ရလဲလေဟာပင်တရားဟောပွဲတွေလှုပ်တယ်ခမ်းမတွေမှာလှုပ်တယ်အရင်ကလဲလှုပ်တယ်အခုလဲလှုပ်တယ်နောင်လဲလှုပ်ဦးမယ်ဒါပေမဲ့ကျွန်တော်တို့ရဲ့အဓိက main focus ကအဲ့လိုတရားဟောပွဲမှာလူတွေကြမ်းမာတာထက်လူတွေရဲ့ life က healing နဲ့ပတ်သက်တဲ့ knowledge ရသွားတာ။ဘာကြောင့်လဲ။ဘန်နီဟင်းကမြို့တိုင်းမရောက်နိုင်ဘူး။ကျွန်တော်တို့အနာငြိမ်းချင်း ministry ကိုလှုပ်ဆောင်တဲ့ဆရာတွေကလည်းမြို့တိုင်းမသွားနိုင်ဘူး။လူတွေခေါ်တဲ့တယ်လီဖုန်းတိုင်းလည်းပြတ်မဖြစ်နိုင်ဘူး။အ
ရင်တော့တယောက်တည်းလှုပ်တယ်မဖြစ်နိုင်နောက်အုပ်လိုက်လှုပ်တယ်အဲ့အုပ်လောက်လည်းမဖြစ်နိုင်လူတွေကနာတော်သူတွေကတပုံကြီးဒီနာတော်သူတွေကိုဘလို့ healing လုပ်မလဲဘုရားသခင်ပြောတယ်ငါလူတို့ဒီပညာနည်းသောကြောင့်ဆုံးရှုံးခြင်းတို့ရောက်ရကြ၏ဘာ knowledge လဲ healing နဲ့ပတ်သက်တဲ့ knowledge မရှိလို့ဘလို့ကျမ်းမာမလဲဘလို့အသက်ရှင်ရမလဲကျမ်းမာခြင်းနဲ့မှာဘလို့နေလဲယောဂါနဲ့ပတ်သက်တဲ့အမြင်ဒါနဲ့ပတ်သက်တဲ့ပညာနည်းသောကြောင့်ဆုံးရှုံးခြင်းတို့ရောက်ကြတယ်စေတက္ကသိုလ်သွားဖို့အတွက်စေတက္ကသိုလ်မှာသင်တဲ့ပညာကိုပြောချင်တာမဟုတ်ဘူးကျမ်းမာတဲ့ဘဝမှာဘလို့ရှင်သန်ရမလဲဆိုတော့ကျမ်းစာကပြောတဲ့ပညာအဲ့ပညာဟောရှင်၄၆ကပြောတာကအဲ့ဒီ knowledge အဲ့ဒီ revelation မရှိလို့ကျွန်တော်တို့လူတွေဟာဆုံးရှုံးကြတယ်ဒါကြောင့်ဒီ healing room ကျောင်းကြီးလေးလုပ်တဲ့အချိန်မှာဘာကြောင့်မြို့ကြီးကအကျမ်းမာဆုံးမြို့တော်ဖြစ်သွားတာလဲhealing crusade ကြောင့်လားမဟုတ်ဘူး healing room ကနေပျောက်တာလေတသိမ်းပဲပျောက်တာလူဒါတော့ဘလို့ဖြစ်သွားလဲအဲ့ဒီကနေလူတွေက knowledge ရသွားတာအဲ့ဒီကနေလူတွေကငါတို့ကကျမ်းမာတဲ့ဘဝမှာရှင်သန်လို့ရတယ်ယောဂါငါတော်မို့ငါယောဂါနဲ့နေစရာအကြောင်းလုံးဝမရှိဘူးယောဂါနဲ့ပတ်သက်ပြီးငါအုံနောက်ထဲမှာဘာမှတစ်ဆက်မှတွေးနေစရာအကြောင်းမရှိဘူးအဲ့ဒီ knowledge ကိုဝင်သွားတဲ့အချိန်မှာမြို့ကြီးကကျမ်းမာကုန်တယ် hallelujah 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 ဖခင်ရှင်ဒီနေ့မှာသင်တို့ကျမ်းမာခြင်းတရားဟောပွဲဒီမှာကျမ်းမာသွားတာမကောင်းဘူးလားယေရှုရောမလုခဲ့ဘူးလားလုခဲ့ဒါပေမဲ့ယေရှုဒီနေ့ရစေခြင်းတဲ့အရာကငါလူတို့ဒီပညာနည်းသောကြောင့်ဆုံးရှုံးတယ်ယေရှုရစေခြင်းတာပညာယေရှုရစေခြင်းတာ revelation ယေရှုရစေခြင်းတာငါကျမ်းမာတော်သူဘဝနဲ့တသက်လုံးသွားလို့ရပြီအဲဒီအမျိုးသမီးကိုယေရှုကပြောလိုက်တယ်အနာယောဂါနှိပ်စက်ခြင်းနဲ့မင်းကင်းလွတ်ပြီတဲ့မင်းက healing ဖြစ်သွားတာမဟုတ်လေယောဂါမင်းကိုနှိပ်စက်လို့မရတော့တာလေ hallelujahHallelujah. အကျော်ခန္ဓာကိုယ်ထဲမှာကျမ်းမာတာသိတယ်။ဒီဆရာဖုန်းနံပါတ်တော့တေချာမှတ်ထားမှာနောက်လာကြရင်ပြန်ခေါ်လို့ရအောင်။ तू ကဘာမရအောင်လဲဆိုငါနောက်ဘယ်တော့မှယောဂာနဲ့ပတ်သက်ပြီးဆူတောင်းခံစရာမလိုတဲ့ဘဝငါရပြီ။ငါနောက်ဘယ်တော့မှယောဂာနဲ့ပတ်သက်ပြီးကြောက်စရာမလိုတော့တဲ့ဘဝကိုဖခင်ငါ့ကိုပေးချင်တာ။ယောဂာငြိမ်းတဲ့ဘဝပဲမဟုတ်ဘူးယောဂာမရှိတဲ့ဘဝထဲမှာသွားစေချင်တာဒီနေ့မှာနားထောင်နေတဲ့ညီကောင်မောင်တို့တွေဟာနားထောင်နေရင်နဲ့ငါယောဂာမရှိဘူးမရှိတော့ဘူးရှိလဲရှိစရာအကြောင်းမရှိဘူးဆိုတော့ revelation ရလာလိမ့်မယ်အဲ့ဒီ revelation များများလိုတယ်ကျွန်တော်တနိုင်ငံလုံးအတွက်ဆူတောင်းဘုရားမဆာခြင်းကြောင့်ကျမ်းမာပါမယ်နောက်အပတ်ကြတော့နောက်အပတ်အဲ့လူတွေကဒီနေ့မှကျမ်းမာသွားပြီမနှက်ပြန်ကြတော့တခြားယောဂမရှိနိုင်တော့ဘူးလားဒီလူတွေကယောဂပြန်မရနိုင်တော့ဘူးလားယောဂငြိမ်းခြင်းဆိုတာယောဂပြန်ဖြစ်နိုင်တယ်ဒါပေမဲ့နှုတ်ကပတ်တော်ကြတော့ထို့တရားကတို့လွတ်လိမ့်မယ်တဲ့ငြိမ်းတာနဲ့လွတ်လိုက်တာမတူတော့ပျောက်သွားပြီဒါပေမဲ့ဒီလူတွေကလွတ်သေးတာမဟုတ်ဘူးလွတ်ဖို့ကြတော့တမာတရားကိုသိတဲ့ဖြစ်ထိုတရားသည်သူတို့ကိုလွတ်လိမ့်မည်ဟုယုံကြည်သောယူဒလူတို့အာမိန်တော်မူ၏ဘေးရသူတို့လွတ်လိုက်ပါလေတမာတရားလွတ်လိုက်ပါတမာတရားသူတို့လွတ်လိုက်ပါ If you know the truth shall set you free အဲ့ဒီ truth ကကျွန်တော်တို့ကိုလွတ်ပေးလိုက်ပါဟုတ်တယ်ကျွန်တော်တို့ရဲ့နေစဉ်ဘဝယောဂမရှိတဲ့ဘဝနဲ့တွားဘဝဘာလို့နေတာလဲကျွန်တော်တို့ရဲ့အတွေးထဲမှာတမာတရားပဲတွေးတော့တာငါယောဂမရှိဘူးငါယောဂမရှိဘူးငါကျမ်းမာငါတွေးတို့မရှိဘူးငါအစာအိမ်မရှိဘူးငါခေါင်းမူတာမရှိဘူးငါခေါင်းကြိုက်တာလည်းမရှိဘူးစီးချိုတွေးချိုငါမှမရှိဘူးငါကောင်းနေတယ်ငါကျမ်းမာနေတယ်သင်အဲ့ဒါကိုတယောက်ဘယ်နှမိနစ်တွေးဘူးလို့လဲတွေးဖို့လိုနေတာအဲ့ဒါကိုစဉ်းစားဖို့လိုနေတယ်တရားကိုနိုင်ဝတ်တနာ ਈ ထိုင်တွေးပါလေ့ကျင့်ကြည့်ကျမ်းမာခြင်းယုံကြည်ခြင်းဆိုတာအများနဲ့ practice လုပ်ရတယ်ကျွန်တော်တို့ဘုရားသခင်ပေးတဲ့ဂရုတော်တွေကိုသိမ့်ပိုက်ဖို့ဆိုတာအများနဲ့ယုံကြည်ခြင်းကိုကျွန်တော်တို့က practice လုပ်ရတယ်တရားကိုဘယ်နှနာ ਈ exercise လုပ်လဲတရားကိုသိရင်ယုံကြည်ခြင်းနဲ့ပတ်သက်ပြီးဘယ်နှမိနစ် exercise လုပ်လဲယေရှုဘုရားရှင်ကောင်းမြတ်ပါတယ်၃ခါလောက်ပြောပြီးတော့ရက်သွားလို့မရဘူးယေရှုနာမနဲ့ကျမ်းမာပြီး၃ချိန်လောက်နဲ့မရဘူးငါယောဂါမရှိဘူးကွာငါကျမ်းမာတယ်ကွာငါအဖျားမရှိဘူးကွာငါတကောလုံးကောင်းနေတယ်ဟာလေလုယာငါယောဂါအတွက်ယောဂါပြတ်ဖို့လဲငါ့ကိုဆူတောင်းပေးကြမလို့ဟာငါယောဂါမရှိဘူးငါယောဂါထဲမှာနေတဲ့သူမဟုတ်ဘူး
ငါဒီတရားမဟုတ်ဘူးငါဘုရားနဲ့တူတဲ့တရားကျွန်တော်တို့ဒီဤလောက၌ကိုရောနီးတူဖြစ်ကြယေရှုယောဂပြောက်ဖို့ဘယ်သူမှလာဆူတောင်းပေးစရာမလိုတမန်တော်တွေယောဂပြောက်ဖို့ဘယ်သူမှဆူတောင်းပေးစရာမလိုယေရှုတော်မလိုဘာလို့လဲသူတို့ကဘာနဲ့ရှင်သန်နေရလဲကျမ်းမာတဲ့ဘဝနဲ့ရှင်သန်နေတာပေါလုမွေပောက်တယ်ဘယ်သူဆူတောင်းပေးလဲသူမှမတောင်းပေးဘာဖြစ်လဲတကူလုံးဘာမှမဖြစ်ဘူးပေါ်လို့အမွေပပောက်ချင်းမအေးအေးအေးအားလုံးဟဲ့မင်းတို့တွေမသေးချင်ဘူးဆိုငါ့ကိုဆူတောင်းပေးဝိုင်းပြီးဘာဖြစ်လဲပေါ်လူယောဂမဖြစ်ဘူးယောဂငိမ့်တဲ့အခြေအနေမဟုတ်ယောဂမဖြစ်တော့တဲ့အခြေအနေယောဂနဲ့ပတ်သက်တဲ့ mindset လွတ်သွားတဲ့အခြေအနေဖျားအဲ့ဒီနေပယ်ကိုကျွန်တော်တို့အားလုံးခေါ်လာခြင်းတယ်ဘယ်နှယောက်ကအဲ့ဒီနေပယ်ကိုသွားကြမလဲ hallelujahကျွန်တော်တို့အဲ့ဒီနေပယ်လေးကိုသွားနေပြီ။နေ့တိုင်းမှာလဲကျွန်တော်ရဲ့ယုံကြည်ခြင်း masses တွေကိုကျွန်တော်နေ့တိုင်းလေ့ကျင့်နေတယ်။ကျွန်တော်ရဲ့ယုံကြည်ခြင်းကိုကျွန်တော်နေ့တိုင်းလေ့ကျင့်နေတယ်။နေ့တိုင်းတန်မာလောင်လေ့ကျင့်နေတယ်။ငါယောဂတွေမှာနေမဲ့သူမဟုတ်ငါချမ်းမာခြင်းတွေမှာသွားလာမဲ့သူ။ငါချမ်းမာခြင်းတွေမှာငါရှင်သန်မဲ့သူဖြစ်တယ်။ငါမှာဘာယောဂမှာမရှိဘူး။ငါတကူလုံးကောင်းနေတယ်။ hallelujah ။ခေါင်းတော်မမူးနိုင်ဘူး။အိုးအယိုးတွေလည်းမကိုက်နိုင်ဘူး။အိုးလေးပနာလည်းမဖြစ်နိုင်ဘူး။ဘာအစ်စ်အမြစ်တွေမှာမကိုက်ခဲနိုင်ဘူး။အသက်ကြီးရင်လည်းမကိုက်နိုင်ဘူး။ငယ်တော့ကလည်းမကိုက်ဘူး။ကြီးရင်လည်းမကိုက်နိုင်ဘူး။ hallelujah ။โอ้ตวยตุซี้จูโยคะบาบะงาขันนาโกมาเนียเพ้เสียจ้าไม่ชิบาบะซองาขันนาโกมาพะยาศินเพ้ดาเดอัตตะกะโยโยอัตตะมองาตองาโตโรดิอัตตะเนลุยงมะมะกะอะทูทะเพอัตตะเนเปี้ยส่งซีจิงกะลาเรโลเปียวเดอะตั่วงาโยคะเนเนียเสียจ้าไม่ชิบาบะซองาเยขันนาโกดิโยคะโลละมะกันงาขันนาโกดิโยคะเนมะสั่นอุผิดเดฮาเลลูยางาดิเอกุตุลูโรไนซ้วยซีโตโยคะตะซงตะกุเมียตินโนไนมะซ้วยซีงาดิตินโนยินาโงญิงซีโตพะยาศินผิดเดตูวาตินโนเยขันนาโกมะซ้วยซีจินาငြိမ့်ချင်တာမဟုတ်မဆွဲချင်တာ hallelujah သူကျွန်တော်တို့နားလေစေချင်တဲ့ revelation ကငြိမ့်စေချင်တာမဟုတ်မဆွဲစေချင်တာအနာယောဂငြိမ့်ချင်တာမဟုတ်ဘူးမဆွဲစေချင်တာယောဂမရှိတဲ့ life မှာနေစေချင်တာဒီနေ့ကစပြီးတော့နောက်တစ်ဆင့်ကိုကူးပြောင်းပါနောက် dimension တစ်ခုလာခဲ့ dimension ဆိုတာအရွယ်အစားပမာဏကိုပြောတာကျွန်တော်တို့ရဲ့ယုံကြည်ခြင်းကနောက် dimension တစ်ခုလာအရှင်တော်ကယောဂပြတ်ဖို့မျှော်နေရတဲ့ဘုရားအခုကယောဂမရှိတော့ဘူးလို့တွေးနေတယ်ဘုရားဟာလေလုယာဟာလေလုယာဒါဆိုရင်တင်ကနောက်ထပ်ခရုစိတ်တာတယောက်မလို့တော့နောက်ထပ် mighty man of God တယောက်တင်မလို့တော့အဲ့လိုပြောလို့ကျွန်တော်အဲ့ဒီလိုလုံးလုံးမလို့ဘူးဆိုရင်တမန်တော်တွေကျွန်တော်တင်နေရမှာမဟုတ်ဘူးအမေတင်ဘုရားကိုခရစ်တော်အထင်းလိုက်တင်ဘယ်သူလဲနားလေပြီးရှင်တန်တဲ့ဘုရားကိုတင်ပေးနေတာဟာလေလုယာဟာလေလုယာတင်ဘုရားအားငယ်စရာတိတ်ငယ်စရာကောင်းတဲ့ဘုရားနဲ့ရှင်တန်ဖို့လုံးဝမဟုတ်ဘူးဒီမြေကြီးမှာတင်ဘယ်သူလဲတင်တိဖို့လိုတယ်ဒီမြေကြီးမှာတင်ရဲ့ original မူလအစဖန်ဆင်းတော့ကတင်ဟာဘလို့လူလဲဆိုတာတင်နားလဲဝါဖို့လိုတယ်အာဒံကိုဘုရားဖန်ဆင်းတဲ့ချိန်အာဒံမှာယောဂမရှိဘူးအဲ့ဒါ original လူသားတစ်ယောက်ဖြစ်တယ်အာဒံကိုဘုရားဖန်ဆင်းတဲ့ချိန်အေဒင်ဥယျာဉ်ထဲမှာယောဂတစ်ခုမှမရှိဘူးအာဒံကကမ္ဘာဦးကျန်းသုံးမှာအပြစ်လုပ်ပြီးမှယောဂစားရတာအာဒံအဆွေမျိုးတွေကကမ္ဘာဦးကျန်းသုံးမှာအပြစ်လုပ်ပြီးမှယောဂရတယ်တေတယ်ဒါမဲ့ကဘာဦးကျန်းသုံးမတိုင်ခင်မှာအာရံဘဝကအကန့်အသတ်မရှိတဲ့ဘဝယောဂမရှိတဲ့ဘဝအဲ့ဒီနေပယ်ကိုဘာနေပယ်လို့ခေါ်လဲဆိုတော့ sickness free zone လို့ခေါ်တယ် disease free zone ဖြစ်တယ် cancer free zone ဖြစ်တယ်အဲ့ဒီနေရာကယောဂကင်းမဲ့သောဇုံဖြစ်တယ်ယောဂကင်းမဲ့သောဇုံကိုဖျားကျွန်တော်တို့ကိုလာစီချင်တယ်ယောဂကင်းမဲ့တဲ့ဇုံလို့ပြောလိုက်အဲ့ဒါငါပဲငါသွားနေတဲ့မြတ်အနေအခသိန်းကယောဂကင်းမဲ့တဲ့နေရာပဲhallelujah အနာယောဂငြိမ်းချင်ရင်ယောဂကင်းမဲ့တဲ့ဇုံကိုသင်ခေါ်နှက်လို့ဖို့လိုတယ်ယောဂပျောက်ကင်းပေးမဲ့နေရာကိုသင်ခေါ်နှက်လို့ဖို့လိုတယ်အကျိုးကအနာတော့ပျောက်ချင်တယ်အနာယောဂတော့ပျောက်ချင်တယ်ဒါပေမဲ့ဘေးနေရာမှာအနာပျောက်ပေးတယ်လဲနားလည်ဖို့လိုတယ်ကျန်းစာထဲမှာအနာယောဂငြိမ်းချင်ဖြစ်သွားတဲ့နေရာတွေကိုကြည့်အနာယောဂငြိမ်းချင်ဖြစ်သွားတဲ့နေရာတွေကတနေရာကယုံကြည်ခြင်းရှိတဲ့နေရာနောက်တနေရာအနာယောဂငင်းချင်းဖြစ်တဲ့နေရာကိုလာလိုက်တဲ့သူတွေပျောက်သွားတာတချို့နေရာကယုံကြည်ခြင်းရှိတဲ့နေရာမှာပျောက်တာတချို့နေရာကဖျားသခင်အနာယောဂငင်းချင်းလုတ်တဲ့နေရာမှာပျောက်တာကောင်းကင်တမန်ကရေလှုပ်ရှားတယ်အဲ့ဒီရေလှုပ်ရှားတယ်ဝင်တဲ့သူကပျောက်တယ်ဘာလို့ဆိုအဲ့ဒီနေရာကယောဂပျောက်တဲ့နေရာတင်းတင်းနဲ့ယောဂပျောက်ဖို့အတွက်လိုနေတဲ့နီးလန်းနောက်တစ်ခုကဘာလဲယောဂပြောက်ဖို့တဲ့တင်လိုနေတဲ့နီလန်းနောက်တစ်ခုကယောဂပြောက်မဲ့နေရာရောတင်လာရဲ့လား
yoga piao po twet bo chong ne man ga jordan mye thi ma sin chin yin le yong ji chin ne sain da twa chin lo mho bu a me piao me soa ti lo pwen da sai yan ba la ma pa u ta cha mye twa chin da jordan mye ko bo chong ne man ga a yan twa chin lon lo lein yin le ma phu a kong khan mi twa da mho bu a ri ma khon na chain sain yin namai lakkhana phit me soa yong lo tu sin wa la de di ni le a yan twa chin ma twa twa chin lein me chait chin ma chait chin lein me chait sat chin ma chait sat chin lein me da mai yoga ngain me niya wo la chin chin ma la chin chin sait pa pa ma pa pa yong ji chin soa sait pa ne ma sa yong ji chin soa action phit de twae twan na swae de a myo thami ya lu cha de a yan twa chin lo mho kho bi twa la ပြင်အသက်ခံသွားကျင်ခြင်းမသွားကျင်ခြင်းပါလေယုံကြည်ခြင်းဆိုတာဘာကြီးပြောလဲ action ဖြစ်တယ်တချို့တွေကဆရာယုံပါတယ်ဆရာဘယ်ကယုံလဲ action တခုမှမရှိဘူးဘယ်မှာယုံပါလဲအကျင့်နဲ့กินတော့ယုံကြည်ခြင်းဒီအသေးဖြစ်တယ်တဲ့တင့်ဘက်က action တခုမှမရှိရင်ယုံကြည်ခြင်းမရှိဘူးပဲအတူတူပဲပျောက်ပြီလို့ပြောတယ်ခရင်ပေါ်မှာဆက်အိတ်တယ်အဲ့လား action ပျောက်ပြီဆိုရင်ကျမ်းမာတဲ့ action တခုခုလုပ်ကျမ်းမာတဲ့ action စကလုံးတခုခုစကလုံးတခုခုထုတ်ပြောတနေ့တနေ့ပြောကြည့်ကျမ်းမာတဲ့ action မျက်နှာအနေအထားကိုပြောင်းကြည့်တချို့ကကျမ်းမာတဲ့ action ကိုမပြောင်းဘူးကျမ်းမာတဲ့ action ကိုတခါမှမတုံ့ပြန်တော့ဆူတောင်းချက်ကြတော့ရေးလဲလိုချင်တယ်ဆူတောင်းချက်ကတခုတည်းကတကူမပါ fake ယုံကြည်ခြင်းကတကူပါတယ်အဲ့ဒီယုံကြည်ခြင်းကအကျင့်နဲ့ကင်းရင်အသေးဖြစ်တယ်ဒါဆိုလူနာတွေလိုအပ်နေတာဘာလဲကျမ်းမာပြီဆိုတဲ့ action ကိုဒါဆိုကျွန်တော်ခုနကပြောတဲ့တနေ့ကို나이ခွက်ထိုင်ပြောပါဆိုတာဗါလေအဲ့ဒါ action ဖြစ်တယ်တနေ့ကိုတနေ့ထိုင်ပြောပါဆိုတာအဲ့ဒါဗါလေ action ဖြစ်တယ်ကျွန်တော်တို့ရဲ့ fake ယုံကြည်ခြင်းကိုကျွန်တော်တို့ဘာလို့လဲ exercise လုပ်နေအဲ့ action ကကျွန်တော်တို့ဘာဖြစ်သွားမလဲ behave ဖြစ်သွားစေမှာ hallelujah hallelujah လူနာတွေတော်တော်များများကယေရှုပြောတဲ့အချိန်မှာမပြောင်းသူတို့ action မှာပျောက်တာအဲ့ရာကိုဆောင်ရွက်လှမ်းသွားလို့ဆိုတဲ့အချိန်မှာအဲ့ဒီယောဂါမပြောက်သေးဘူးအဲ့ဒီလူကအဲ့ရသိမ့်ပြီးပြန်မကောင်းသွားတာအဲ့ဒါယေရှုပြောနေတဲ့အချိန်မှာတော့မကောင်းသေးဘူးလက်တစ်ဖက်ကလေဖြတ်နေတယ်တစ်ဖက်ကကောင်းတယ်အဲ့ဒီလေဖြတ်နေတဲ့လက်ကကွေးလို့ဆန့်လို့မရအောင်အတီးပဲလက်တစ်ဖက်ကအတီးပဲတစ်ဖက်ကတော့အကောင်းတစ်ဖက်ကအတီးတည်နေတဲ့လက်ကဘေးချင်းပြန်ကောင်းလဲဆိုယေရှုဆုတောင်းတဲ့အချိန်မှာမကောင်းယေရှုကပြောတယ်သင်ရဲ့လက်ကိုဆန့်လို့လို့ပြောတဲ့အချိန်မှာမကောင်းသေးဘူး။အဲ့လက်ကိုသူတကယ်သူ့ရဲ့ action ကဆန့်လိုက်တဲ့အချိန်မှာကောင်းသွားလာ။ဒါဆိုရင်ယေရှုလုပ်တဲ့ healing တော်တော်များများက action ကနေငြိမ်းသွားတာ။ action ကနေငြိမ်းတာ။နူနာယောဂါတဲ့တွေကယေရှုကသူ့အရဘရိုက်ကိုပြတယောက်ကယေရှုတော်ချီးမွမ်းပြီးပြန်လာ။အဲ့မှာ healing ဖြစ်တာ။ action က healing ဖြစ်တာ။ငါတက်နိုင်နေဆိုတော့ယုံတလို့တယ်ယုံနေတဲ့မပြောက်သေးဘူးဒါဆိုသင်ကျမ်းပါပြီလို့ပြောတယ်အိမ်ပြန်သွားတယ်အိမ်မှာကောင်းသွားပြီအမတ်တယောက်ရဲ့သားကဖျားနေတယ်ယေရှုစီကိုအဲ့ဒီဂါလိလဲပြီကာနာမြို့မှာဒုတိယ miracles ကာနာမြို့မှာဖြစ်တဲ့ဒုတိယနမိတ်လက္ခဏာကအမတ်တယောက်ရဲ့သားတေခါနီးပြီယေရှုစီမှာအဲ့ဒီအမတ်ကဆူတောင်းလာခံတာယေရှုကပြောတယ်ငါမလာနိုင်ဘူးဘယ်တော့စိတ်ထကြမလဲအဲ့လိုဖြစ်တော်ပြီအဲ့ဆရာရှိဘယ်တော့မှငါဆုတောင်းမခံမာနာလာကြီးနေငါတို့ရိုးရိုးလူမဟုတ်ဘူးငါတို့ကအမတ်ကွာမာနာတော့လာမကြီးနေကွာငါတို့လည်းနေနေရရတော့လူတိုင်းသိတဲ့သူပါမရဟီးလင်းဖြစ်ချင်တော့ဘာပြောလဲယေရှုကမင်းအိမ်ပြန်လိုက်တော့မင်းသားပျောက်ပြီတဲ့အဲ့ဒီသားကိုပျောက်ပြီလို့ပြောတဲ့အချိန်ဒီအဖေအိမ်ပြန်တဲ့အချိန်မှာသားကကျမ်းမာသွားပြီအဲ့ဒါပြန်စစ်တယ်ဘေးတော့ကကျမ်းမာလေတယ်မနေ့က9နာရီတည်းအဲ့ချင်ယေရှုပြောတဲ့ချင်အဲ့ယေရှုပြောတဲ့ချင်ဖေးချင်တယ်သူပြန်တဲ့ချင် hallelujah ယေရှုပြောတာကို respond လုပ်လိုက်တဲ့ချင်မှာ healing ဖြစ်တယ်ကျွန်တော်တို့ရဲ့အတ္တမှာလေအနာငြင်းချင်းဆိုတာယုံကြည်ခြင်းကနှလုံးသားထဲမှာတူထားလို့မရအောင်ယုံကြည်သည့်အတိုင်းဝတ်ဆိုဤနှုတ်ကလည်းပြောလာတယ်ဒီလောက်နဲ့ရက်သွားလားမရက်သွားဘူးယုံကြည်ခြင်းကအကျင့်နဲ့ကင်းရော action နဲ့ကင်းရင်လည်းအသေးဖြစ်တယ်အယုံကြည်ခြင်းကိုဘာပြန်တက်လိုက်လဲ lack of action action မပါတဲ့အခါမှာယုံကြည်ခြင်းကပြန်သေးသွားတယ်တချို့ရှိရထိုင်လျက်နေပဲယုံနေထိုင်ယုံနေတာတ
pain ယုံနေတော့ဘာဖြစ်လာမှာမဟုတ်ဘူး။ယုံကြည်ခြင်းဆိုတာ noun ဖြစ်တယ်။ noun faith is is ဆိုတာကလည်း noun ပဲ။ is ဆိုတာကအင်္ဂလိပ်စကားလုံးမှာ is ဆိုတာကယခုကိစ္စနဲ့ပဲပြောတာ။မနှက်ပြန်ကိစ္စနဲ့မနေ့ကကိစ္စအောင် is မသုံး။အတိတ်ပြန်ယုံကြည်ခြင်းဆိုတာမနှက်ပြန်တော့မဟုတ်ဘူးမနေ့ရတော့လည်းမဟုတ်ဘူးဒီနေ့အတွက်ဖြစ်တယ်။အတိတ်ပြန်မနေ့ရယုံကြည်ခြင်းနဲ့လည်းမရအောင်။မနှက်ပြန်အတွက်လည်းယုံကြည်ခြင်းထားလို့မရအောင်။အခုပဲ miracle ဆိုတာ noun ပဲဖြစ်တယ်။ယုံကြည်ခြင်းဆိုတာလည်း noun ပဲဖြစ်တယ်။ hallelujah ။အတိတ်ပဲတင်ပါလေမနေ့ရက်ထိတင်ရလူတိုင်းယုံကြည်ခြင်းမရှိလို့အဝေဖန်ခံရတဲ့သူ။ဒါပေမဲ့ဒီနေ့တင်ရအကြီးဆုံးနမိတ်လက္ခဏာဖြစ်နိုင်တယ်။ဘာလို့လဲယုံကြည်ခြင်းဆိုတာယခုဖြစ်တယ်။ဒီအမျိုးသမီးကရုတ်တရက်ချက်ချင်းသူ့ထဲမှာယုံကြည်ခြင်းရောက်လာတယ်။ယေရှုအကြောင်းသူကြားတယ်။အဲ့ခါမှာချက်ချင်းယေရှုအင်ဂျီကိုပြေးဆွဲဒီအမျိုးသမီးက miracle ထားဖြစ်တယ်။တင်တတ်တာမှလည်းဒီနေ့မှာမနေ့ရက်ထိငါခွင့်ရရမှာအားနဲ့ငါခရိယံအကြောင်းသိမသိအရေးမကြီးဘူးဒီနေ့တင်ရတဲ့ယုံကြည်ခြင်းအသင့်အနာကိုပျောက်စေမယ်ဒီနေ့ရတဲ့ယုံကြည်ခြင်းအသင့်အနာကိုငြိမ့်စေလိုက်မယ်ဟာလေလုယာဟာလေလုယာလကဘဘကရှိခဘလဘယာစန္ဒရမခောရဘရှတ်ထထထဤရဘကစန္ဒလမခောရဘရီယန္ဒရဘကရှတ်ထထထထဟာလေလုယာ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 ရှခဘလဘယာဒါဆိုရင်ကျွန်တော်တို့ဒီနေ့လုံနေတာပါလေ action ဖြစ်တယ်ဒီနေ့အနာရောဂါပျောက်ဖို့အတွက်လိုအပ်နေတာပါလေ action ပဲဘိုးချုပ်နေမန်ကယော်ဒန်မြစ်ကိုသွားရတယ်ရေပဲယော်ဒန်မြစ်မှာပါဝါရှိတာမဟုတ်ဘူးဖျားသခင်ကပြောတယ်ဒီအချိန်မှာနမိတ်လက္ခဏာလုံးမှာယော်ဒန်မြစ်တသက်လုံးယော်ဒန်မြစ်သွားနေတိုင်းနမိတ်လက္ခဏာမဖြစ်ဘူးတချို့အဲ့လိုမျိုးအယူရှိတယ်လေ Israel ထိသွားတယ်ယော်ဒန်မြစ်ကရေယူလာတယ်အဲ့ဒီကြီးနဲ့မျက်နှာသိရင်ဆောင်ပွဲအောင်လေဆိုပြီးသိရတယ်။အဲ့ဒီကြီးကပါဝါမရှိဘူး။ဘိုးချုပ်နေမှန်ပဲပျောက်တာ။အဲ့ဒီကြီးကဘာမှမထူးခြားသွားစေဘူး။ဘိုးချုပ်နေမှန်အောင်မှယွန်လို့မစင်းချင်ဘူး။ဘိုးချုပ်နေမှန်အောင်အဲ့ဒီကြီးကိုယွန်လို့သူမစင်းအောင်။ဟောဒီကြီးမှာပါဝါမဟုတ်ဘူး။ပါဝါ revelation မှာ။လောလောဆယ် revelation ဒီမှာဘုရားအလုပ်လုပ်မယ်။အဲ့ဒီနေရာသူစင်းသွားတယ်။နမိတ်လက္ခဏာဖြစ်တယ်။မယေရှုနေ့ရရောက်တော့ယော်ဒန်မြစ်မှာဗာနမိတ်လက္ခဏာမှမဖြစ်အနာငိမ့်သွားဗမာငိမ့်သွားလေယေရှုကယော်ဒန်မြစ်မှာဝิญဉေတော်လဲဆင်းအောင်အနာငိမ့်ခြင်းကိုယော်ဒန်မြစ်မှာမလုပ်ကျွန်တော်ယုံတယ်ယော်ဒန်မြစ်မှာလာတဲ့သူတွေလဲယောဂတွေအများကြီးပါမှာယေရှုနမိတ်လက္ခဏာမလုပ်ယေရှုဗမာလုပ်လေယေရှုကပေရနာမှာလုပ်တယ်ယေရှုယေရုရှလင်မှာလုပ်တယ်ယေရှုကဘေးဒီတရာအိမ်မှာသွားလုပ်တယ်ဟာလေလုယာဘာဖြစ်လို့လဲနမိတ်လက္ခဏာလုံးမဲ့ဖျားသခင်လုံးမဲ့နေရာမှာပဲတင်ရဲ့ healing ကဖြစ်နိုင်တယ်ဒါကြောင့် healing ဆိုပြီးတော့ action မပါပဲကတိဘုံမှာထိုင်အိတ်နေတဲ့ဘဝက healing မဖြစ်ဘူး healing မဖြစ်ဘူးဖြစ်ဖို့အတွက်အချိန်တော်တော်ယူရလိမ့်မယ်တင်ယုံလာတဲ့အထိအချိန်ယူရလိမ့်မယ်တင်အမြင်တွေပြောင်းသွားတဲ့အထိတင်ရဲ့အထဲမှာငါထပြီကွာဆိုတဲ့အခြေအနေအထိအချိန်တော်တော်ဆောင်ရလိမ့်မယ်ဘာလို့ဆိုတင်ထဲမှာ revelation strong မဖြစ်သေးဘူး revelation ရှိတော့ရှိတယ်မုံညင်းစိတ်ထက်သေးတယ်ကွာမုံညင်းစိတ်လောက်ဆိုရင်တော့တောင်ရွှေ့လို့ရတယ်တဲ့မုံညင်းစိတ်ထက်သေးနေမုံညင်းစိတ်ထက်တော့သေးလို့မရဘူးဟာလေလုယာဟာလေလုယာမုံညင်းစိတ်ဘုရားသခင်ကကျွန်တော်တို့ယုံကြည်ခြင်းကဘုရားသခင်ရဲ့နိုင်ငံတော်ကအဲ့ဒီလိုမျိုးပဲတဲ့အစမှာတော့သေးပြင်ပဲတဲ့နောက်ဆုံးမှာတော့အားလုံးလာပြီးတော့ခိုနားလို့ရတဲ့သစ်ပင်ကြီးဖြစ်လာမယ်။ဟုတ်ဖျက်ဒီလိုတည်တည်လေးယုံကြည်ခြင်းရှိပါလို့ပြောချင်တာမဟုတ်ဘူး။ကောင်းကင်နိုင်ငံတဲ့နှလုံးသားထဲမှာရှိပါ။ဘုရားသခင်ရဲ့နိုင်ငံတော်နှလုံးသားထဲမှာရှိ။အဲ့ဒီအချိန်မှာဘာဖြစ်လဲ။တောင်းနေလို့တင်ရွှေ့လာလိမ့်မယ်။ကျွန်ငါယုံကြည်ခြင်းသေးတယ်ကြီးတယ်။ဘုရားသခင်ကျွန်တော်တို့သူ့ရဲ့နိုင်ငံတော်ကိုကျွန်တော်တို့ရဲ့ mindset ထဲမှာတွေးစေချင်တာ။အဲ့ဒီအရာက miracle စဖြစ်စေတယ် hallelujah ဒါကြောင့်ယော်ဒန်မြစ်ကဘိုးချုပ်နေမန်နေ့ရက်မှာအနာငိမ့်တယ်နောက်ထပ်ရေကန်တစ်ခုကတော့ရှီလောင်ရေကန်လို့ခေါ်တယ်အဲ့ဒီရှီလောင်ရေကန်ကမွေးကလေးကမျက်လုံးမမြင်တဲ့သူကရှီလောင်ရေကန်မှာငိမ့်တယ်ယေရှုနားမှာမငိမ့်ဘူးနော်ယေရှုကရှီလောင်ရေကန်ကိုသွားတဲ့သွားပြီးရေဆေးလိုက်တဲ့အဲ့မှာကျမ်းပါတယ်တတိယတနေရာကျတော့ဘေတီတရရေအိုင်မှာဖြစ်တယ်အဲ့ဒီရေအိုင်မှာကောင်းကင်တမန်ရေလာလှုပ်ရင်တဲ့
ဝင်တဲ့သူတွေကကျမ်းမာတယ်တဲ့အဲ့ဒီပြပါလေဖရာသခင်ကျမ်းမာခြင်းလုံနေတဲ့နေရာတွေရှိတယ်အဲ့ဒါကြောင့်တခါမှမပါဝင်ခြင်းပြင်းတယ်ကျမ်းမာသွားတဲ့သူတွေဘလို့တုံ့ပြန်တယ်လေတင်းနဲ့ဒီနေ့တုံ့ပြန်ဖို့လိုတယ်သူတို့လိုကြတော့ action မပါခြင်းပြင်းတယ်သူတို့လိုကြတော့ခြေလမ်းမလမ်းခြင်းပြင်းတယ်ပြီးတဲ့အခါမှာကျွန်တော်တို့ဘဝမှာနမိတ်လက္ခဏာလိုချင်တယ် prayer only အနာငင်းခြင်းမဖြစ်နိုင် prayer onlyMiracles မဖြစ်နိုင်ဘူး။ Faith လိုတယ်။ Action လိုတယ်။အဲ့ဒီ Action က Miracles ဖြစ်စေမယ်။ပေတရုနေ့ရက်မှာလူတွေကယေရုရှလင်အထိလာတယ်။အရင်ကယေရုရှလင်ကလူကယော်ဒန်ထိသွားတယ်။အခုယော်ဒန်နဲ့တောမှာရှိသူတွေကယေရုရှလင်လာရတယ်။ဘာဖြစ်လို့လဲ။ပေတရုရှိလို့တဲ့။ပေတရုရှိတဲ့နေရာအရေးလွှမ်းမိုးတဲ့နေရာမှာအနာပြောက်မယ်ဆိုပြီးတော့ယုံပြီးလာတယ်။လာတဲ့သူတွေကြမ်းမာကြတယ်။ယေရှုကပေရာနောင်လာတယ်။အိမ်တွေကနေပြီးတော့အားလုံးကဆူတောင်းခံချက်မတင်ဘူး။ယေရှုအဝတ်ကိုလာကင်ကြတယ်။ကင်သမျှတော်သူတွေကလည်းကျမ်းမာကြတယ်။ယေရှုအဝတ်ကိုတော့သမျှတော်သူတွေကလည်းကျမ်းမာကြတယ်။ဒီနေ့လည်းတင့်ရဲ့ကျမ်းမာခြင်းကဘာမှလဲ။တင်ဒီနေ့ကျမ်းမာခြင်းစေလွတ်မဲ့နေရာကိုတင်ရောက်နေပြီခု။ကျမ်းမာခြင်းစီးဆင်းမဲ့နေရာကိုတင်ရောက်နေပြီ။အဲ့ဒီညီကိုမောင်တို့မများတင့်ဘဝမှာနမိတ်လက္ခဏာခံစားရမယ်။တင့်ဘဝဘုရားရှင်ကကျမ်းမာခြင်းနဲ့တသက်တည်ထူမယ်။Hallelujah. Shakabalabaya. Johnny do canalo sakaya. Ye kanda rabba santa rabba ko shanta rabaya. Mimi shi that kanaya ni bido alon su down beach in it. Tegelo tinya at the daha. Yoga the kuku kanzani yade. Ana yoga net in nini yade. Eri yoga kinlo de boa out in yauchine. Ana yoga nesa de boa gani tin kinlo chine. So ye. Dinema. No go patoku sabio. Yonji jene. Let we don't yama.ဒီနေရာမှာလိုနေတာယုံကြည်ခြင်းဖြစ်တယ်ဒီနေရာမှာလိုနေတာယုံကြည်ခြင်းဖြစ်တယ်အဲလီရှယ်နေရာမှာရှိတဲ့တန်ရှင်သောဝိညာဉ်တော်ယေရှုနေရာမှာရှိတဲ့တန်ရှင်သောဝိညာဉ်တော်ပေတရုနေရာမှာရှိတဲ့တန်ရှင်သောဝိညာဉ်တော်ကျွန်တော်တို့နေရာမှာရှိတဲ့တန်ရှင်သောဝိညာဉ်တော်အတူတူပဲယေရှုကိုသေခြင်းမှထမြောက်စေသောထိုဝိညာဉ်တော်သည်သင်တို့ထဲ၌ကျင်းဝတ်တော်မူလင်သင်တို့သည်သေစေတတ်သောကိုယ်ကာယကိုပင်ရှင်စေတော်မူလိမ့်မယ်အဲဒီဝိညာဉ်တော်ကဘာမှလည်းရှိတယ်ဆိုတော့သင်တို့အခုရှိနေတဲ့နေရာမှာရှိနေပြီသင်တို့ရဲ့ကိုယ်ခန္ဓာမှာရှိနေတယ်။သင်တို့ရဲ့ပပလည်မှာသူရှိနေတယ်။အဲ့ဒီလူတွေရဲ့ကိုယ်ခန္ဓာတွေပြန်ပြီးတော့ရှင်လာမယ်။ပြန်ကျမ်းပါလာမယ်။ဒီနေ့လို့နေတာ။ငါယောဂထဲမှာငါနေစရာမလိုတော့ဘူး။ငါယောဂထဲမှာငါကျမ်းပါပြီဖြစ်တယ်။ငါပျောက်ပြီဖြစ်တယ်။သင်အဲ့အတွေးလေးနဲ့ဒီနေ့မှာဘာလုပ်ရမလဲစတွေးပြီးတော့စပြီးတော့အဲ့စတွေးပြီးတော့နှလုံးသားပေါ့လက်တင်ထားပြီးကျွန်တော်နဲ့အတူဆုတောင်းရအောင်။Shakabalaba La Kabasata Kandarabaya Hallelujah Lunarishi and Sabido Pekova Sabido Diniama join with the Alo Pekojan Majama Redu Sabido Diniama Chase up Sabido Diniama Winkama Sabido Pubama Also Jama Jerugo at the Novo Sendadome O Rabashata Rabasakata Irabalabaya Rabaya Ramaga Sandarabaya O Namalamalama Sharabaya.Ida balabaya sandaraba rabaka shantarabaya Unda baka santaraba koraba sharaba rabaraba rabari andarabaka santarabaya Piyashin a jodem ye manamay lakana loude Piyashin a bide dada ye ay manamay lakana loude Piyashin a shila unka manamay lakana loude Dine ananye inti esize manamay lakana loude Dine esize ma sa chwa ima Dine esize ma aku piyadakin sise nere Tanshin do winye no ye Miye de u kongsenge baရှင်ကြည်ခြင်းနဲ့ခုံစင်းခဲ့ပါဒီနေရာမှာဝိညာဉ်တော်ကမြည်ရဲ့ကဲ့သို့စီးဆင်းနေတယ်အိုးမြည်ရဲ့ကဲ့သို့စီးဆင်းနေတယ်အနာငိမ့်ခြင်းတကောတော်ကမြည်ရဲ့ကဲ့သို့စီးဆင်းနေတယ်စတင်ပြင်ဆင်ပါစတင်ပြင်ဆင်ပါ in the name of jesus မာတာဘခါယာဤရဘဆန္ဒလဘယဟောနာဘယနာဘယန္ဒလဘကဆန္ဒလဘယရှရဘလဘယIra basanda la baya raba kashanta la baya. Oh, alo me tomi ba. Eri mjiye reo tomi geba. Eri mjiye reo tomi geba. Hallelujah. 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 Di mjiye reo alo me laja ba. Di mjiye reo ma na jinji ni pshini.ဒီနေ့နှုတ်ကပတ်တော်ပြန်မှတ်မိပါဒီနေ့နှုတ်ကပတ်တော်နှုတ်ကပတ်တော်က
ကျွန်တော်တို့ဘုရားသခင်ကအနာငြိမ်းခြင်းပဲပေးချင်တာမဟုတ်ဘူးအနာယောဂနှိပ်စက်ခြင်းနဲ့ကင်းလွတ်တဲ့ဘဝကိုပေးချင်တာယောဂတွေဘယ်တော့မှကျွန်တော်တို့ချိန်မှာပြန်လာနှောက်ရှက်လို့မရတော့တဲ့ဘဝကျမ်းပါခြင်းဘဝတွေမှာရှင်သန်တော်သူယောဂအတွက်ခဏခဏဆူတောင်းထိုင်ခံရတဲ့ဘဝမဟုတ်ဘူး revelation နဲ့ငါပြောင်းပြီငါယောဂမရှိတော့ငါကျမ်းပါတော်သူဖြစ်တယ် hallelujah hallelujahဘာလို့လဲယေရှုပေးတဲ့အသက်ကဘလို့အသက်လဲယေရှုပေးတဲ့အသက်ကဖခင်သခင်ရဲ့အသက်မျိုးဖြစ်တယ်။ Eternal အရှင်တန်လို့ရတဲ့အသက်ဖြစ်တယ်။ Eternal Tower အရှင်တန်လို့ရတဲ့အသက်ဖြစ်တယ်။အဲ့ဒီလူရဲ့ဘဝကပျက်စီးသွားစရာအကြောင်းမရှိဘူး။ပျက်စီးခြင်းတို့မရောက် Tower အသက်ကိုရစေခြင်းလား။အဲ့ဒီလူတွေကယောဂါတွေကိုကြောက်စရာမလိုဘူး။အဲ့ဒီလူတွေကအဲ့ဒီအသက်နဲ့ရှင်တန်တော်သူတွေကအလင်းထဲမှာသွားလာတော်သူဖြစ်တယ်။ယောဂာတွေကိုတို့တော့အမိန်ပေးလိမ့်မယ်ဟိတ်ကြောက်ကက်ယောဂာငါခန္ဓာကိုထွက်သွားလက်ချီတည်နေတဲ့အရာတွေငါခန္ဓာကိုထွက်သွားငါကျန်းပါလေငါမှယောဂာမရှိဘူးငါမှ COVID-19 ယောဂာမရှိဘူးဘာယောဂာမှငါမှမရှိဘူးငါကျန်းပါတော်သူဖြစ်တယ်အဲ့ဒါဟာယေရှုပေးတဲ့အသက်ဖြစ်တယ်ဘုရားအသင်းကိုအနာငြိမ်းခြင်းပဲပေးချင်တာမဟုတ်ငါတို့တို့ဒီအသက်နဲ့လွတ်ယုံများမကအထူးသဖြင့်အသက်နဲ့ပြည့်စုံစေခြင်းကငါလာတယ်လို့ပြောတဲ့အတွက်ဒီနေ့ကစပြီးတော့နောက်တဘာဝတစ်ခုနဲ့ရှင်သန်ပါနောက် life တစ်ခုနဲ့နောက်အသက်တစ်ခုနဲ့ရှင်သန်ပါသင်တွေးထားတဲ့ဒီမှာမလာခင်နှုန်းကတွေးထားတဲ့အသက်နဲ့မရှင်သန်ဘဲနဲ့နောက်အသက်တစ်ခုနဲ့ရှင်သန်ပါအဲ့ဒီအသက်ကတော့ယေရှုပေးတဲ့အသက်ယေရှုကအဲ့အသက်ကိုပြည့်စုံစေခြင်းကလာတယ်တဲ့ယေရှုကအဲ့အသက်ကိုကျွန်တော်တို့က fully ပေးခြင်းလားအပြည့်အဝပေးခြင်းလားနည်းနည်းမှမလျော့နေယေရှုနဲ့တူတဲ့တံကနင်းနေမှမလျော့နေရအောင်ငါခန္ဓာကိုယ်မှာပါယောဂါမှမရှိဘူးဆိုတဲ့အတ္တမျိုးငါခေါင်းကိုက်ခြင်းမူးဝေခြင်းငါမှာမရှိဘူးဆိုတဲ့အတ္တမျိုးငါရဲ့ရိုးတွင်းခြင်းစီတွေဟာအကုန်ကျမ်းမာတယ်ဆိုတဲ့အတ္တမျိုးခေါင်းတော်မမူးနိုင်ဘူးဆိုတဲ့အတွေးခေါ်မျိုးတနေ့ကိုနိုင်ဝတ်တနာကြီးလေ့ကျင့်ပြီးတော့ထိုင်တွေးပါငါပါယောဂါမှမရှိငါရှုံးနေသူမဟုတ်ဘူးငါပါယောဂါမှမဆွဲကပ်နိုင်ငါသည်အကုတုလူတို့၌ဆွဲစီသောယောဂတစုံတစ်ခုကိုမြတ်သင်တို့၌မဆွဲစီလို့ဖခင်ကဂတိပေးတဲ့အတွက်သင်ထိုင်တွေးရမယ်။သင်ရဲ့ဂတိကိုသင်ထိုင်တွေးရမယ်။ဖခင်သင်ကိုပေးထားတဲ့ဂတိတော်တွေကိုသင်ထိုင်တွေးရမယ်။အဲထိုင်တွေးနေတဲ့ revelation ကသင်ကိုကျမ်းမာခြင်းပြန်ဖြစ်စေမယ်။ကျမ်းမာသောဘဝထဲမှာသင်ကိုရှင်သန်စေမယ်။ကျမ်းမာခြင်းကဖခင်အလိုတော်ဖြစ်တယ်။အချင်းချင်းသူစိတ်နှလုံးကောင်းစားတကယ်သူအရာရာမှာကောင်းစားခြင်းနဲ့ကျမ်းမာခြင်းရှိမိကြ။အားလုံးပါဖျားရှင်အထူးပဲကောင်းချီးပေးပါစေ။